တရားပွဲနမောတတ၃ကြိမ်ဖြင့်စကြရအောင်ရှင်ပါဗျနမောတနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမော နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘေကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ဦးဇင်းတို့တရားပွဲကြီးညာထားတော့ပြောပြပါဆိုတော့လေပြောဖို့စဉ်းစားထားတာရှိပါတယ်အခုက၄လပိုင်းနော်တင်ပါဗျ၄လပိုင်းကဧပြီလဟုတ်လားဧပြီလတင်ပါဗျဒီပဲလား၄လပိုင်း3ရက်နေ့ဒီနေ့3ရက်နေ့တင်ပါလက်6 3ရက်နေ့ဆိုတော့3ရက်တရား3ခုသွားဆိုပြီးခေါင်းစဉ်လေးမှတ်မိအောင်နော်တင်ပါဗျ3ရက်တရား3ရက်တရား3ခုသွားပေါ့တင်ပါ3ရက်တရား3ခုသွားပါဗျခေါင်းစဉ်လေးတစ်ခုပေါ့အဲ့လိုမှတ်ထားရင်တော့မှတ်မိတာပေါ့အဲ့တော့ပြင်နာလေးတွေမမေးခင်ဦးဇင်းတို့အခု3ရက်တရား3ခုသွားတရားဆိုတာဘဝမှာဖြစ်နေတဲ့အရာတွေပါပဲအခုလူတွေဖြစ်နေတဲ့အရာအဲ့ဒါတရားပဲဘဝမှာဖြစ်နေတဲ့အရာဆိုတော့အဲ့ဒီထဲမှာဒါကဘာတရားလဲဆိုတာလေးထုတ်ယူကြတယ်ဖြစ်နေတဲ့ထဲကနေပြီးတော့ဘာတရားလဲဆိုပြီးတော့အဲ့ဒီလိုထုတ်ယူလိုက်တာအဲ့တော့မှန်မှန်ကန်ကန်ထုတ်ယူနိုင်ရင်အဲ့ဒီတရားကအမှန်တရားဖြစ်သွားတော့မှန်မှန်ကန်ကန်မယူနိုင်ရင်တော့အဲ့ဒီတရားလည်းတရားတော့တရားပဲဒါပေမဲ့အမှားဖြစ်သွားအမှန်နဲ့အမှားအမှန်တရားနဲ့မှားတဲ့တရားဆိုပြီးဒီလိုပဲဖြစ်သွားကြတယ်အခုဧပြီလဆိုတော့ဧပြီ1ရက်နေ့ကိုနိုင်ငံခြားမှာတော့နောက်တိုင်းမှာတော့ဧပြီဖူးဆိုတာသူတို့အဲ့ဒါလေးတွေအားတွေပို့ပါလုံညာလုံအဲ့လိုရှိတယ်လို့ကြားတယ်ဟုတ်လားဟုတ်ပါတယ်ဗျဟုတ်ကဲ့သိကူးရင်ပြီးတော့ရှောက်ရေးတာတမလေးတင်ပါဗျသူတို့ကတော့အယူထတယ်ပဲပြောမှာတင်ပါအဲ့တော့အဲ့ဒီအယူထတာလေအဲ့ဒါတရားပဲသူကအယူထတယ်အဲ့ဒါဘာဖြစ်လို့ဒါလေးပြောချင်လဲဆိုတော့ဦးဇင်းတို့မြန်မာပြည်မှာမြန်မာစကားပုံမှာအခုလာရာသီဆိုရင်တပေါင်းတစ်ခုကစုံပေါ့လက်ပံနေပွင့်လက်ပံပွင့်ချိန်ခွေယူချိန်ဆိုပြီးတော့အဲ့ဒီစကားပုံတစ်ခုရှိတယ်လက်ပံပွင့်ချိန်ခွေယူချိန်ဘာဖြစ်လို့ခွေရအဲ့ချိန်ယူလဲဆိုရင်လက်ပံပွင့်ဟာအမဲသားတစ်တွေလိုပဲအနီရောင်လေးတွေပေါ့လက်ပံပွင့်အနီရောင်အမဲသားနဲ့တူတယ်အပင်ပေါ်မှာအမဲသားတုပ်နေဆွဲထားသလိုပေါ့ခွေးတွေကထင်ကြတာလက်ပံပွင့်လေးကျွေကြလာသူတို့ကပြေးဟတ်တော့အမဲသားမှမဟုတ်ပဲအဲ့တော့နောက်တစ်ပွင့်ကျွေလာအဲ့လိုပြေးပြီးတော့ဟတ်ကြတော့အဲ့တော့လက်ပံပွင့်ချိန်ကခွေးတွေယူတဲ့အချိန်ခုနဧပြီလလည်းဟိုမှာတော့ပူလားအေးလားတော့မသိဘူးပေါ့ဒီမှာတော့ပူနေပူတဲ့ရာသီဆိုတော့လူတွေကစိတ်တွေကပူရင်စိတ်နှောက်တတ်ပူရင်စိတ်ကနှောက်တတ်အေးနေစိတ်ကကြည်တယ်ပေါ့ရေတို့ဘာလို့လဲဒီတိုင်းပါပဲ
အပူနဲ့ပြင်းပြင်းထန်ထန်ပေးလိုက်ရင်အဲ့ရေကအခိုးငွေ့တွေထပြီးနောက်သွားတာတဲ့ဟိုအမုံတွေဝင်တယ်လို့နောက်တယ်တော့မဟုတ်ဘူးရေကြီးကြီးလင်းလင်းမရှိတော့ဘာဖြစ်လို့လဲဆိုတော့အပူပေးလိုက်တဲ့အတွက်ဒါဆိုရင်လူတွေကဟောအယူမထားကြဘူးလားခုနပြောတဲ့လက်ပံပွင့်ချိန်ခွေးယူချိန်ဆိုလူတွေကလည်းယူမထားဘူးလားဆိုတော့စိတ်တွေပူလာရင်တော့ယူထားကြတာပဲသူကအဲဒီမှာတရားတစ်ခုထွက်လာစိတ်ပူလာရင်လူတွေကယူကုန်ကြစိတ်ပူတယ်ဒါဇာနဲ့ပြောရင်တော့ကိလေသာစိတ်ခေါ်တာကိလေသာဆိုတာပူတဲ့စိတ်လိုချင်မှုနဲ့ပူတယ်ဆွဲလန်းမှုနဲ့ပူတယ်မကျေနပ်မှုနဲ့ပူတယ်မှားယွင်းမှုနဲ့ပူတယ်ကြွားဝမှုနဲ့ပူတယ်ဆိုတာအပူတွေအများကြီးပေါ့အဲတော့ဒါလေးဒီသဘောတရားလေးလေပရဖူးဆိုတဲ့အယူဇလံဒါမှမဟုတ်မြန်မာပြည်မှာတော့လက်ပံပွင့်ချိန်ခွေးယူချိန်ဆိုသလိုအဲ့ဒါကြီးနဲ့ဆက်ဆက်ပြီးလူတွေရဲ့ဘဝမှာလည်းပဲစိတ်တွေကယူကြတာတွေ့တယ်ဆိုတာစိတ်တွေကယူကြတယ်စိတ်ယူပေါ့စိတ်ကပုံမှန်ကတော့သူ့ဘာသာသူတိယုံလေးတိတာအဲ့ဒီအတိမှာဟိုအမတ်တွေအစွဲတွေနဲ့ပြင်းပြင်းထန်ထန်စွဲပြီးတော့စိတ်ကပုံမှန်မဟုတ်တော့ခုနပြောတဲ့စိတ်ယူထားတာကဘာကြီးကပူနွေးလာတယ်လို့ပြောတယ်ဟုတ်လားတော့မသိဘူးကဘာကြီးကပူနွေးလာတယ်တင်ပါဗျာဒီကတောင်ဒီပြောတယ်ရေတွေတက်တယ်ရေတွေကြီးတယ်ရေလောင်တယ်ဟိုလေတွေတိုက်တယ်ပူတော့လှုပ်ရှားတာတင်ပါပူရင်လှုပ်ရှားဓာတ်သဘောတွေမှာတေဇောနဲ့ဝါယောကပေါ့ဘူးဝါယောကလေတေဇောကမီးပေါ့အခုအလုတ်နဲ့ပေါင်းနေတာမီးလောင်ရလေပင့်အပူနဲ့အလုတ်ကအမြဲတမ်းပေါင်းတာဘာကြီးကိုနည်းနည်းစဉ်းစားကြည့်ခု2019လောက်ထဲကစလှုပ်ရှားတယ်COVID-19 ဆိုပြီးတော့လှုပ်ရှားကြတယ်ယောဂတွေနဲ့လှုပ်ရှားကြဖြစ်အကုန်လုံးငြိမ်ငြိမ်နေလို့မရတေကြတေတော့အဲ့တေတဲ့ကိစ္စကိုဖြေရှင်းကြရအေးအေးဆေးဆေးတရားမှမရှိအဲ့ဒီနောက်ပိုင်း2019ကနေ20 21ကြတော့ဘာတွေဖြစ်လာလဲသိကြတာ22 23 24 25 26ထိခု26ဆိုရင်အများကြီးဖြစ်နေကြမငြိမ်တော့ဘူးအဲ့ဒါဘာလို့မငြိမ်လဲဆိုတော့လှုပ်ရှားတာလှုပ်ရှားတော့ပူလောင်တာပေါ့သူဟိုစွမ်းရည်နေအကြောင်းပြောတဲ့အခါမှာငြိမ်နေရင်စွမ်းရည်မထွက်ဘူးမပူဘူးပေါ့ကားတဲ့အင်ဂျင်ကြီးကငြိမ်နေလို့ရှိရင်အပူဓာတ်မထွက်ဘူးအပူဓာတ်မထွက်ရင်မလှုပ်ရှားဘူးကားစက်တွေကအပူဖြစ်လာရင်အပူဓာတ်ပေးလိုက်ရင်လှုပ်ရှားတယ်အဲ့တော့အပူနဲ့လှုပ်ရှားမှုနဲ့အပူသူကအပြန်လာဟုတ်ဒါဆိုရင်လူတွေမှာခုနပြောတဲ့စိတ်ယူပေါက်တယ်ဆိုတာစိတ်အေးချမ်းတဲ့သူတွေအတွက်ကတော့မဖြစ်ဘူးစိတ်ပူစိတ်လှုပ်ရှားတဲ့သူတွေအတွက်ကအဲ့လိုဖြစ်တတ်တယ်ဖြစ်လည်းဖြစ်နေကြအဲ့တော့အဲ့ဒါလေးနည်းနည်းလေ့လာကြရမှာစိတ်တွေကဘယ်မှာသွားပူနေတာလဲဘာကြောင့်ပူတာလဲပေါ့စိတ်ပူရင်စိတ်လှုပ်ရှားရင်စိတ်ကမငြိမ်တော့ရင်ခုနပြောတဲ့စိတ်ယူပေါက်တာတွေဖြစ်တယ်ဒါတွေကတော့ဦးဇင်းတို့ပြောတဲ့အတိုင်းဟိုခုနပြောခဲ့တဲ့အတိုင်းကိလေသာပေါ့ကိလေသာစိတ်ပူစိတ်ညစ်ကဲအဲ့တော့အခုပြောတာဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်ဗျာပူလို့ရှိရင်လှုပ်ရှားမှာပဲလှုပ်ရှားရင်လည်းပူတာပဲတင်ပါငြိမ်နေရင်
ပူဓာတ်ကမထွက်ဘူးပူဓာတ်မထွက်ဘူးလှုပ်ရှားမှုလည်းမရှိဘူး လောက်ကြောင့်ရှိဟာ ဒီအကြောင်းလေးဟိုရဲဦးတင်တို့ပြောခဲ့ဘူးလေကြာပါပြီအခုလူတွေကစွမ်းအင်ဆိုတာ energy ဆိုတာစွမ်းအင်အပူစွမ်းအင်ပေါ့ မှန် အဲ ဗျာ စွမ်းအင်မှာအပူစွမ်းအင်နဲ့အလုပ်လုပ်တာရေခဲတစ်တာတို့အကွန်တို့ကားတို့အကုန်လုံးပဲလေလျှက်စစ်အပူစွမ်းအင်မှာမရှိရင်အလုပ်မလုပ်နိုင်လူခန္ဓာကိုယ်လည်းဒီတိုင်းပဲအစားအသောက်လေးတွေထည့်ပေးပြီးတော့ခြေလေးထည့်ပေးပြီးတော့အဲ့ဒီအပူစွမ်းအင်နဲ့ခန္ဓာကိုယ်ကလှုပ်ရှားကြသွားတဲ့လူကအဲ့စွမ်းအင်မရှိတော့အေးဆက်ပြီးတော့တောက်မလှုပ်နိုင်တော့အဲ့တော့အပူစွမ်းအင်နဲ့ပဲလှုပ်ရှားကြမောင်းနေကြရတာဒါဟိုပဲဒီဖြစ်ရပ်ကိုပဲဘဝလို့ခေါ်တာပေါ့အဲ့ဒီမှာပုံမှန်အပူလေးနဲ့သွားရင်သိပြဿနာမရှိအပူကြီးသွားရင်တော့အယူစိတ်ယူပေါက်တယ်ဖြစ်တော့အဲ့တော့ကဘာကြီးကတော်တော်လှုပ်ရှားနေပြီကဘာကြီးကလှုပ်ရှားတဲ့သရာကရာသီဥတုအနေနဲ့ပူတယ်ပူတွေများလာပူအောင်လဲလူတွေကလှုပ်တော့လူတွေလှုပ်တော့အဲ့ဒီပူကြောင့်ပဲလူတွေဒီပြန်ရောက်ပြီးစိတ်တွေကပူလာကြတယ်လို့စိတ်ပူပြီးတော့တခါပါဖြစ်တယ်စိတ်ပူလေလှုပ်ရှားလေပူတယ်ခုကဘာမှာစွမ်းရင်လောင်စာကြီးပြဿနာတက်တော့ဒီမှာလဲစီမရမှာဆိုလို့လူတွေကအငြိမ်မနေကြဘူးလေလှုပ်ရှားကြ တဲ့ဟုတ်တယ်နော် ရှားလေပူလေလှုပ်ရှားလေအကယ်၍များကဲစွမ်းရင်မကြီးမသွားဘူးဆိုဒါလေးငြိမ်နေကြည့်ပါလားဒါအေးဝါမှာငြိမ်အေးဝါမှာမငြိမ်ဘူးဟိုကဓာတိဥရုကလည်းပူစိတ်ကလည်းပူဆိုတော့အဲ့မှာတော်တော်စိတ်တွေလည်းမှန်မှန်ကြတယ်ဟုတ်ဒါအခုဖြစ်နေတဲ့ဖြစ်စဉ်အဲ့ဒီဖြစ်စဉ်ရပဲတရားပဲအဲ့ဒီဖြစ်စဉ်တွေကတရားလေဒီတော့ဒီနေ့3ရက်နေ့မှာ3ရက်တရားဘယ်နှခုသွားလဲ3ခုသွား 3ခုသွားပါဗျာ လူတွေရဲ့ဘဝမှာ3ခုနဲ့သွားနေတဲ့အကြောင်းလေးအဲ့ဒါလေးပြောဖို့ မှန်ဗျာ 3ရက်နေ့ဆိုတော့အမှတ်တရပါ3ရက်ဆိုတော့3ခုပဲ မှန်တယ်နော် 3ရက်တရား3ခုသွားတယ်3ခုကဘာရှိလဲဆိုတော့ခန္ဓာကိုယ်လူတွေမှာခန္ဓာကိုယ်တစ်ခုနောက်တစ်ခါစိတ်တစ်ခုပေါ့ခန္ဓာကိုယ်နဲ့စိတ်နဲ့ပြီးတော့ဘာလာလဲဆိုတော့နာမည်တစ်ခုအမည်နာမတစ်ခုအဲ့3ခုလူတစ်ယောက်မှကြည့်လိုက်နာမည်ရှိမယ်ခန္ဓာကိုယ်နာမည်ဖြစ်နေလိမ့်မယ်နာမည်လေးတွေရှိမယ်ခန္ဓာကိုယ်ရှိမယ်စိတ်ရှိမယ်ဘယ်နှခုလဲ 3ခုပါဗျာ ဒါပဲလေဒီ3ခုကလွယ်၍ဘယ်သူမှပို့ပြီးတော့ရတယ်လည်းမရှိပါဘူးခန္ဓာကိုယ်စိတ်ကဲ နာမည်လေးပါဗျာ အဲ့ဒါ3ရက်တရား3ခုသွားဒီ3ခုနဲ့ပဲသွားနေကြတာအဲ့တော့ကိုယ်တရားရဲ့စိတ်တရားရဲ့အမည်နာမတရားရဲ့ဆိုပြီးတော့ဗိဓမာမှာတော့သင်တဲ့လူတွေသိလိမ့်မယ်စိတ်စေတသိက်ယုတ်နိဗ္ဗာန်ပညာပရမတ္ထတရား4ပါးဆိုပြီးတော့စိတ်စေတသိက်ယုတ်နိဗ္ဗာန်နောက်တော့ကပညာဆိုတဲ့အမည်ပေါ့နိဗ္ဗာန်ကထားပညာကအမည်ရဲ့စိတ်ကစေတသိက်ကယုတ်ကစိတ်ကိုစိတ်နဲ့စေတသိက်နဲ့နှစ်ခုခန္ဓာကိုယ်ကတော့ယုတ်နိဗ္ဗာန်သဘောတရားတစ်ခုတတ်ပြီးရင်ပညာလို့ခေါ်တဲ့နာမည်တွေအဲ့တော့အခုလက်ရှိမှာသိနေတာခန္ဓာကိုယ်ရဲ့စိတ်ကနာမည်ရဲ့ နာမည်ဗျာ 3ခုတင်ပါဗျာ နိဗ္ဗာန်တော့တည်ကြဆိုတော့ဒါနောက်မှဒီဟာတွေဖယ်လိုက်ရင်နိဗ္ဗာန်ခန္ဓာကိုယ်ရဲ့စိတ်ရဲ့နာမည်ရဲ့ဖယ်လိုက်ရင်နိဗ္ဗာန်ဖြစ်သွားတယ် တ
သူတို့ဖယ်လိုက်ရင်နိဗ္ဗာန်ဖြစ်တယ်နိဗ္ဗာန်တကယ်အသေးချာနားလည်ရင်သဘောပေါက်သွားရင်သိသွားတယ်သဘောမပေါက်ရင်တော့ဘယ်လိုမှရှာလို့မရဘူးအဲ့တော့လက်ရှိမှာနိဗ္ဗာန်ဆိုတာကဘယ်သူမှဖြစ်လို့မရဘူးဘာဖြစ်လို့လဲဆိုတော့ခန္ဓာကိုယ်ဖြစ်နေတာဟုတ်စိတ်ဖြစ်နေတာတင်ပါဗျာနာမည်ကလည်းဖြစ်နေသေးတာဘယ်ဟာမှမဖြုတ်ထားတော့နိဗ္ဗာန်ဘယ်လိုမှမဖြစ်ဘူးနိဗ္ဗာန်ကိုအာယုံပြုလို့ရတယ်ဆိုတာသဘောအနေနဲ့သိတယ်ဒါပေမဲ့နိဗ္ဗာန်မဖြစ်ဘူးဘုရားနဲ့ယဟန္တာပုဂ္ဂိုလ်တွေကခန္ဓာကိုယ်လည်းမဖြစ်တော့ဘူးစိတ်လည်းမဖြစ်တော့ဘူးဒါကြောင့်မလို့သူတို့ကပရိနိဗ္ဗာန်ဆိုပြီးတော့အဲ့ဒီသဘောဖြစ်သွားဒါကတော့နောက်မှပြောပြတာအခုတရား၃ခုသွားဆိုတာလူတွေမှာဒီ၃ခုပဲရှိတာခန္ဓာကိုယ်ရဲ့စိတ်ရဲ့နာမည်ရဲ့ဒီမှာအဲ့ဒီပို့ရတာဘယ်လိုရှိမရှိပါဘူးဗျာဟဲ့ပေါ့ခန္ဓာကိုယ်ကရုပ်ပိုင်းဆိုင်ရာဆိုရင်ခန္ဓာကိုယ်နဲ့ဆက်ဆက်တဲ့ရုပ်တွေပါလာလိမ့်မယ်အဝတ်အစားနေစရာအဝတ်ထည်ရဲ့အစားတောက်ရဲ့နေစရာတွေဇေဝတ္တစာတွေအစားတောက်တော့ဇေဝတ္တစာတွေတဲ့ခန္ဓာကိုယ်နဲ့တွဲတဲ့ဟာပါလာမယ်ဒါရုပ်တရားတွေတင်ပါဗျာအဲ့တော့အဲ့ဒီရုပ်တရားတွေကခန္ဓာကိုယ်နဲ့အတွဲဆိုတော့ခန္ဓာကိုယ်တွေပဲထည့်လိုက်ကိုယ်ရဲ့စိတ်ရဲ့နာမည်ရဲ့ဒီ၃ခုပဲရတယ်လေအဲ့ဒီ၃ခုတည်းပို့ပြီးရတယ်ရလဲဘယ်သူမှမရှိဘူးဒီတော့ခန္ဓာကိုယ်ကြီးကအမေကမွေးခဲ့တယ်နော်အဖေကတော့တေချာလားမတေချာလားမသိဘူးလေအမေကတော့မွေးခဲ့တာတော့တေချာအမေမွေးပြီးတော့ကိုယ့်ဘာသာကိုစိတ်ကြွေးပဲဒါကြောင့်အမေမရှိတော့တဲ့သူတွေမိဘမရှိတော့တဲ့သူတွေကိုယ့်ဘာသာကိုပဲဆက်သွားနေကြတယ်လေအမေကမွေးခဲ့ပြီးတော့ကိုယ့်ဘာသာကိုပဲဆက်ပြီးတော့သွားကြအမေမွေးထားကိုဆက်သွားကိုယ့်ကိုဆက်သွားကြတင်ပါဗျာအဲ့လိုမသွားလို့လည်းမရဘူးလေအမေကမွေးပြီးကြွေးပြီးလက်လွတ်လိုက်တာပဲသူတို့လေးတွေလည်းဒီတိုင်းပဲသူတို့ကျွေးတဲ့လောက်ကျွေးအတောင်ဆုံးပြန်သွားကြခွေးကြောင်ကျက်ငက်တွေလည်းဒီလိုပဲသွားကြတယ်လူတွေလည်းဒီလိုပါပဲယောက်နဲ့တယောက်ထားပြီးသွားကြတာကြီးအမေကမွေးခဲ့ပြီးတော့ကိုယ့်ဘာသာကိုအမေမွေးထားကိုဆက်သွားဖို့ကိုယ့်အကိုဆက်သွားကြအဲ့ဒါလည်းအဲ့ဒါတရားပဲသူကအဲ့ဒီတရားကအင်မတန်ရေးကြည့်တဲ့တရားအမေကမွေးထားပြီးတခါတည်းရင်ငုံပိုက်တစ်သက်လုံးဘလူးမှမကြည့်နိုင်အမေမွေးထားကိုဆက်သွားကိုယ့်အကိုဆက်သွားမှန်ဗျာအဲ့တော့အဲ့ကိုယ့်အကိုဆက်သွားဆိုတဲ့တရားဘုရားဘာပြောလဲဆိုတော့အတ္တကြီးအတ္တနောနာထောတယ်ကိုယ့်အကိုအာကိုတယ်အဲ့ဒါတော်တော်အရေးကြီးတဲ့တရားတော့တင်ပါဗျာအခုလူတွေဟာကိုယ့်ကိုအာကိုကိုယ့်အကိုအာကိုပြီးနေရတာသတိမထားအများကြီးအာကိုတရားတွေအများကြီးလိုက်ရှာကြတယ်အခုဦးဇင်းတို့ကျောင်းတော်မှာမနေ့ကလမ်းလျှောက်ရင်လည်းဟိုဘက်မှာမနေ့ကတော့လမ်းလျှောက်ရင်လည်းမန္တထိုးဘာလို့လဲဆိုနှက်ကခုနကတော့အတန်ကြားတယ်ဘုရားပင့်နှက်ကတော့သူကဘုရားပင့်ရဟန္တာတွေပင့်ပြီးရင်နှက်တွေပေါ့တယောက်စီသူ့ရဲ့နှက်ဝါစဉ်အတိုင်းပေါ့သူတို့ပင့်အဲ့ဒါအာကိုတာလေအားလည်းဆိုတော့နှက်အာကိုတာလားအဲ့တော့နှက်အာကိုတာနဲ့နှက်မဟုတ်တဲ့ဟာတွေအာကိုတာအတူတူပဲတခုခုကိုအာကိုရင်အတူတူပဲနှက်မဟုတ်တဲ့ဟာတွေရှိတယ်လေယတိတို့ဘိုးတော်တို့ဘွားတော်တို့နောက်ဆုံးခရားတို့ဘုန်းကြီးတို့အာကိုတာတွေရှိတယ်ဘာသာတိမှလည်းသူတို့ဆိုင်ရာဘုရားတွေသူတို့အာကိုကြတယ်အဲ့တော့ခုနပြောတဲ့အမေကမွေးထားပြီးတော့ဘယ်လိုဆက်သွားကိုဆက်သွားပါဗျာကိုယ့်ကိုဆက်သွားမှာ
အခုလူတိုင်းကျောင်းမှာကျောင်းတက်ပူကြတယ်စာသင်ပူကြတယ် တင်ပါဗျာ ကျောင်းဆရာတွေကိုတစ်သက်လုံးလိုက်စောင့်ရှောက်တာ စောင်းရှောက်ပါဦးဗျာ သင်ပြီးကိုယ့်ကိုဆက်သွားကြတာလေတောင်ဝဲကန်းနဲ့ဝင်တာနဲ့ပြိုင်နေသူတို့လည်းလိုက်လို့မရဘူးကိုယ့်ကိုဖြေပဲ ဟုတ်ပါဗျာ ကျောင်းစာသင်ပြီးတော့အဲ့ဒါထားခဲ့အကုန်ထားခဲ့ပြီးတော့ကိုယ့်ကိုဆက်သွားကြတာကြီးပဲလေအဲ့ကျောင်းပြန်သွားတဲ့လူရှိတယ် မရှိပါဘူးဗျာ အခုကျောင်းပြန်တက်တဲ့လူဘယ်မှမရှိဘူး မရှိဘူးဗျာ အမေနဲ့ပြန်ပေါင်းတဲ့လူလည်းဘယ်မှမရှိဘူးကိုယ့်ကိုရှေ့ဆက်သွားကြတာကြီးပဲအဲ့ဒီတရားတော်တော်ရေးကြည့်တဲ့တရားနော်ကိုယ့်ဘာသာကိုဆက်သွားရတယ်ဆိုတဲ့ကိစ္စ တင်ပါဗျာ အဲ့ဒါဟုတ်လားမဟုတ်ဘူးလား ပါတယ်ဗျာ ဒါပဲလေသူကဘသူမှတော့ကိုယ့်ကိုအကုန်လုံးလုံးစုံတောင်းဘူးကိုယ့်ဘာသာကိုဆက်သွားကြတာ။နောက်ဗုဒ္ဓရဲ့တရားထဲမှာအတ္တဟိအရဏောနာထောကိုယ်သာအာကိုပါအဲ့ဒါပေမဲ့လူတွေကကိုယ့်အာကိုကိုသတိမထားမိကြဘူးကိုယ့်ဘာသာကိုပဲယုံကန်နေရတာသတိမထားမိဘူး ပါတယ် အဲ့တော့အာကိုစရာတွေအများကြီးဖြစ်တော့တာပေါ့အာနတ်တွေရောဘိုးတော်တွေရောဘွားတော်တွေရောဘုန်းကြီးတွေမှာတော့ဝိဇ္ဇာတွေရောဘာတွေရောစုံနေတာဘုရားဆိုလည်းဘုရားမျိုးမျိုးပေါ့နဂါဘုရားတွေရောဘာဘုရားတွေရောဘူးဘုရားတွေရောအစုံပဲဒါအကုန်အာကိုတာနော်ဘုရားမှာတော့မှဘုရားပလိမ့်မဟုတ်ဘူးသူကအဲ့ဒီထဲမှာဂျိုတိုင်လေးတွေနဲ့ဂျိုဘုရားပါလေအဲ့ဒီအများကြီး တင်ပါဗျာ ဒါပါလေအာကိုတယ်ခေါ်တယ်ဒါလူတွေမှာတကယ်ဖြစ်နေတာ၃ခုတယ်ခန္ဓာကိုယ်ဖြစ်တယ်စိတ်ဖြစ်တယ်နာမည်ဖြစ်တယ် ဒီ၃ခုပဲဖြစ်နေတာလေဒီ၃ခုလေးသတိထားပြီးတော့အဆင်ပြေအောင်သုံးလိုက်ရင်ပြီးသွားတာပဲအဆင်ပြေအောင်သုံးလိုက်ရင်အဲ့မှာဘာတွေလာလဲဆိုတော့ခုနပြောတဲ့အာဂုတရားတွေထည့်ပြီလေအဲ့ဒီအာဂုတရားတွေကဘယ်ကလာတာလဲဘယ်ကလာတယ်လဲဆိုတော့ခန္ဓာကိုယ်ကလာတာမဟုတ်ဘူး စိတ်ကလာ စိတ်ကလာတာလည်းမဟုတ်သေးဘူးစိတ်ကတော့လာတော့လာတယ်စိတ်ကလာတာမဟုတ်သေးဘူးနာမည်တွေကနေလာနာမည်အာကိုမလားနာမည်မရှိလို့ရှိရင်စိတ်ကလည်းတော့မမှတ်တော့ဘူး မှားတယ်ဗျာ ကိုမသိတဲ့အရာဆိုရင်နာမည်မသတ်မှတ်ထားရင်အဲ့ဒါစားလည်းမစားဘူး တင်ပါဗျာ တောက်လည်းမတောက်ဘူးယူလည်းမယူဘူးပြီးမှမသိဘူးအဲ့တော့နာမည်လေးသတ်မှတ်ပြီးတော့သိတယ်ဆိုရင်အဲ့မှာယူတော့တာဒါဆိုရင်ကိုယ်ဘယ်ရာတွေဘယ်ကလာလဲဆိုအဲ့ဒီနာမည်ကနေလာတာအမည်နာမတွေ ဟုတ်သဘောပေါက်သွားပါပြီဗျာ အဲ့ဒါကိုစိတ်ကမှတ်ပြီးတော့စိတ်ကစွဲလိုက်တာစိတ်ကစွဲပြီးတော့အဲ့မှာရှုပ်ကုန်ဘာနာမည်မှမရှိရင်တရားနဲ့တရားမြင်လဲဘာကောင်မှမသိဘာကောင်မှမသိတော့ဘယ်ကောင်တော့အာကိုမလဲဘယ်ကောင်မှလည်းအာမကို ဟုတ် အဲဒီတော့ဖြည့်ရှင်းရမှာဒီ၃ခုတည်းလေကိုယ်တရားရဲ့စိတ်တရားရဲ့နာမည်တရားရဲ့ တင် အဲ့ ပါ တော့ ဗျာ ဘယ်ဟာကဘယ်ကနေလာပြီးဘာတွေဖြစ်ကြလဲကြီးပေါ်တာပဲရှိတယ်ခန္ဓာကိုယ်ကဘာလို့လဲတဲ့စားဖို့လိုတယ်ရေတောက်ဖို့လိုတယ်လေရှူဖို့လိုတယ်လိုရင်သူလိုတာလေးလုပ်ပေးလိုက်ဘုရားလည်းပြောတယ်ခန္ဓာကိုယ် အိမ်နာလောက်ပြရမှာ အေးဆေးပေးအောင်မဆေးပေးလိုက်ခုန်ခါပေးလိုက်အဲ့ဒါလှုပ်ထားလိုက်အောင်မရမလှုပ်နိုင်ဘူးမေးလက်နာနေရ ယူလို့လိုက် ခန္ဓာကိုယ်ကြီးကကံစိတ်ဥရုဟာရဆိုပြီးစာရပြောတဲ့ခါကျတော့ဝေးသွားတာပေါ့လက်တွေ့မှာစားဖို့လိုတယ်လေ တင်ပါဗျာ ဟိုရေတောက်ဖို့လိုတယ်လေနေအောင်ညီထိဖို့လိုတယ်လေရှူဖို့လိုတယ်အဲ့ဒါအာဟာရခေါ်တာပေါ့အဘူအေးကြတော့ယာတိဥရုပေါ့အာဟာရနဲ့ဥရုဆိုတော့အဲ့ဒါကိုစားဖို့ဆိုတာလဲစိတ်မပါရင်လည်းမရဘူးလေစိတ်ကနေတိတယ်ဆိုတော့စိတ်ပါပါတယ်ပေါ့စိတ်ကနေဟိုဟာလေးစားပါဒီဟာလေးစားပါလောက်ရတာဟုတ် တင်ပါ ခန္ဓာကိုယ်ပြုတ်မှယူပါလေးလောက်ရတာဟုတ်အဲ့တော့စိတ်လည်းပါတယ်ပေါ့ခန္ဓာကိုယ်ဖြစ်တဲ့ကိစ္စပြီးတော့ညီနေလို့လည်းမဖြစ်ဘူးလေစားဆိုလည်းယူပြီးစားတော့ဒီလိုလှုပ်လှုပ်ရှားရှားဆိုတဲ့အလုတ်ကံလည်းပါတာပေါ့ တင်ပါဗျာ ရောမစားဘူးလေရောမစားမှာ
ဘာလေးပေးပေါ့ဘာလေးအဲ့တော့ပြောတော့ဆိုတော့ဒါပြောတာဝစီကံလက်ကယူတော့ကာယကံလေအဲ့ဒီကံတွေပါစေရနာတွေတွန်းအားတွေအဲ့ဒါတွေနဲ့ပေါင်းပြီးတော့ခန္ဓာကိုယ်ဖြစ်ရတယ်အဲ့တော့သူဖြစ်တာလေးသတိထားပြီးသူ့လုပ်ပေးလိုက်ဘောဒါပဲရှိတာစားစရာမှာဟိုဟာစားမယ်ဒီဟာစားမယ်ရှောက်မလုပ်နဲ့လေတတ်လွတ်စားမတတ်လွတ်တွေအဲ့ဒါတွေမလုပ်နဲ့လေတဲ့ရင်စားပေးလိုက်တာအဘိုးတွေလည်းရှောက်မစားနဲ့တင်ပါဗျာအဲ့တော့အဲ့ဒီဘိုးတွေဘယ်ကလာလဲဆိုတော့ဟိုနာမည်တွေကနေလာတာတင်ပါနေ့ကဦးဇင်းတို့လမ်းလျှောက်နေအဲ့ဒီသာတောက်ဆိုင်ရကောင်လေးတယောက်ပေါ့သူတို့ကစားတရားတွေရောင်းတာလေတယ်လီဖုန်းတွေကနေမှာမလာရှမ်းကိုရလာတယ်မရဘူးအဲ့ဒါနဲ့ဒေးဗင်ဟာတွေပြောင်းမှာဟောအဲ့ဒီနာမည်တွေကနေလာတာလေစားတရားယူရရတဲ့နဲ့အဲ့ဒီနာမည်တွေတက်ပြီးတော့မျိုးချဲ့လိုက်တော့အဲ့ဒါမှရှုပ်ကုန်အဲ့ဒါနောက်ကိုလိုက်ကြတယ်လေအဲ့လိုက်တဲ့အခါကျတော့ဘာထူးလဲဆိုတော့ဘာမှတော့မထူးဘူးပေါ့မထူးပေမဲ့ထူးကုန်ရတာစားစရာပဲမထူးပေမဲ့နာမည်တက်လိုက်တဲ့အခါကျတော့အင်မတန်ထူးကြသွားတာစိတ်ကထင်သွားတာထင်လွဲသွားပြီသူအဲ့တော့ကိုတရားရဲ့စိတ်တရားရဲ့နာမည်တရားရဲ့အဲ့ဒီမှာလိုက်ကြည့်ရင်ခန္ဓာကိုယ်ဘာလို့လဲဒါလို့တယ်ဒါလို့ရင်ဒါလေးပေးလိုက်အဲ့မှာဘာမှကြီးလည်းမများနဲ့ရှုပ်လည်းမလုပ်ကြနဲ့ပြီးတာတင်ပါဗျာအဲ့ဒါပြီးသွားတာပဲခန္ဓာကိုယ်အတွက်ကခန္ဓာကိုယ်တရားလေအဲ့တော့စိတ်နဲ့ဟိုဘက်ကနာမည်နဲ့ပေါင်းတဲ့ခါကျအဲ့မှာပြဿနာရှုပ်တာဟုတ်ကဲ့ဗျာခန္ဓာကိုယ်ကြီးကဘာမှမရှုပ်ဘူးကြွေးတာစားတာသူကတင်ပါကြီးလည်းပဲတိုက်တဲ့ဟာသူတောက်တာပဲစိတ်ကရှုပ်တာလေစိတ်ကလည်းသူ့ဘာသာသူဆိုမရှုပ်ဘူးဟောနာမည်တွေကရှုပ်တာနာမည်တွေကအများကြီးရှုပ်ကြတယ်ဘသူဘယ်ဝါဘာညာနတ်တွေက38မင်းရှိတယ်အတွင်း39ပြင်39အဲ့ဒါနာမည်ရှုပ်တာလေအဲ့ဒီမှာလာဒီအများကြီးရောလေဘာသာတီးတီးဆိုတာလေအဲ့နာမည်တွေတက်ပြီးရှုပ်ကြတယ်ပါဗျာလူတိုင်းကနဲတာနဲ့များတာဆိုသူကများတာကြိုက်တယ်နဲရင်မကြိုက်ဟုတ်ပါပြီအဲ့တော့များအောင်ရှောက်ပြောကြအဲ့လိုပြောတာကိုစကားဆိုပြီးသုံးတယ်စကားဆိုတာဘလို့အဓိပ္ပာယ်နဲ့များဒီပြောတဲ့ဟာကိုစကားလို့သတ်မှတ်လိုက်လဲမသိသူရဲ့အခြေအနေလေးကြည့်ရတော့စလိုက်ရင်ကားသွားတာလေစကားစရင်ကားသွားတယ်ပြန်စုတာမရှိဘူးအဲ့ဒီလူတယောက်ကပြောရင်အဲ့တယောက်ကကြာနောက်တယောက်ကိုပြောနောက်တယောက်ကိုပြောနောက်တယောက်ကိုပြောပြီးရင်ဝါဒအဓိပ္ပာယ်အများကြီးတွက်လာတာစကလုံးနေရတာသာဘဆိုရင်လူချင်းချင်းညသာဘတောက်ပါပေါ့အဲ့ဒါဘုန်းကြီးကဘုန်းမေးပါ3ဆောင်ပါအဲ့တဲ့ကြ3ဆောင်ပါသာဘတောက်ပါနော်စိတ်ဆိုရင်တော့မျိုးပါသို့ပါနေဖြစ်ကုန်အဲ့ဒါစကားဆိုတာအဲ့လိုလေစားခိုင်းတာတော့သူကအဲ့လိုတွေဖြစ်ကုန်တယ်အဲ့တော့အဲ့ဒီဟာကနေရှုပ်တာစကားနဲ့စိတ်ရှုပ်တယ်စိတ်ရှုပ်တော့ခန္ဓာကိုယ်ကြီးကပါအောင်အဲ့မှာမငြိမ်တော့တကဘာလုံးအဲ့မှာပြရခတ်တာအဲ့ဒါပူတယ်ပူပြီးတော့အခုပြောတယ်အပူကြောင့်လှုပ်ရှားကုန်ကြတာလေအပူကြောင့်လှုပ်ရှားကုန်အဲ့တော့အခုပြောတဲ့3ရက်တရား3ရက်တရား3ခုသွားဆိုဒီ3ခုနဲ့ပဲလူတွေသွားနေကြတာဘလို့သွားနေကြလဲဆိုတာလေးအဲ့ဒါတရားပဲလေအခုတကြံနာနီးလာပြီဘယ်သွားကြမလဲမသိဘူးသွားဖို့တော့ရှိသွားကြမှာကြီးညာထားတယ်အများကြီးပဲဟိုကဒီကလက်ရက်ခေါ်နေကြတာအဲ့လိုသွားကြဦးမှာပဲအဲ့တော့သွားလိုက်တာသွားတာတော့သွားကြဘာဖြစ်လဲဆိုတော့မသိလို့သွားတာလေဒီနာမည်တွေနဲ့တတ်မှတ်ပြီးပဲအဲ့လိုသွားကြမှာကြီးပဲဘယ်တော့ရက်မလဲဆိုရင်ခုပြောတဲ့သူ့နေရာလေးနဲ့သူထားနိုင်တော့ရက်မှာခန္ဓာကိုယ်အတိုင်းသူ့နေရာလေးနဲ့သူအစဉ်ပြေအောင်ထားပေးလိုက်
ကျွေးစရာကြီးကျွေးပေးစရာကြီးပေးဒါပဲပြီးပြီစိတ်ကလည်းတိယုံမယ်ဆိုတော့အရာရာအလုံးတော့လိုက်တိပြီးထားလိုက်လေတိယုံလေးပဲထားလိုက်လေဒီတဲ့မှာလောဘဆိုတဲ့ကြိုက်တာတွေကန့်ညိတာတွေဒေါသဆိုတဲ့မကျေနပ်တာနဲ့ကန့်ညိနေတာတွေဒေါသလည်းညှိတာပဲပဋိကတန်ရောစဉ်ခေါ်တယ်ငယ်တွေကမကျေနပ်တဲ့ကောင်ဥတ္တိမကျေနပ်ဘူးဆိုတာသူကညှိသူစွဲနေတာစိတ်ကလောဘမှစွဲတာဒေါသလည်းစွဲတယ်ကမှတ်ထားတာစိတ်တန်ရာတော်မာတွေဖြစ်ကြတယ်တင်ပါဗျာ ပဋိကတန်ရောစဉ်ဘာမှမဟုတ်နာမည်နဲ့မှတ်ပြီးတော့စွဲတာအဲ့တော့မာနတန်ရောစဉ်ဆိုတာရှိသေးတယ်အဲ့ဒါမာနတော့ကြွားတာပေါ့ကြွားတာလေတန်ရောစဉ်ပဲတွားဒိဋ္ဌိတန်ရောစဉ်ဆိုတာတော့မှားတာပေါ့မှားပြီးတော့ရှောက်လုပ်ကြတာသူများပြောတဲ့အတိုင်းရှောက်လုပ်ရင်အဲ့ဒါအမှားကြီးပဲအဲ့တော့ခုကိုယ်ရဲ့စိတ်ကနာမည်ဒီသုံးခုပဲတင်ပါဗျာ အဲ့တော့ဘသူကပြောနားထောင်ကြည့်လိုက်သိပြီးရင်ထားခဲ့လိုက်ပြောနေကြမှာပဲသူကသူပြောချင်းကပြောလိဘယ်နာဘာကောင်းတယ်ပြောသူကောင်းသူကသူကောင်းဘယ်နာမကောင်းဘူးသူကသူမကောင်းနဲ့တိယုံပဲတိယုံပဲရင်ကိုကလိုက်မညှိတော့ဘူးအဲ့ဒါဆိုရင်ကိုယ့်ဘာသာကိုသွားတာပဲကိုယ့်ဘာသာကိုအမေမွေးထားကိုဆက်သွားလေကိုယ့်ကိုဆက်သွားတာသူများတွေပြောတဲ့စကားကိုကြားမယ်ကြားရင်ကိုယ်တိတယ်တိပြီးရင်ကိုယ့်ကိုဆက်သွားတာသူတို့နောက်မလိုက်ရဘူးဦးဇင်းတို့ပြောဘူးတယ်ကိုယ်ွယ်မှုနဲ့ပတ်သက်ရင်ကိုယ်ွယ်တာကတော့ဒီတိုင်းလူတွေအားနေတော့ကိုယ်ွယ်ကြတာပေါ့စိတ်တွေကမတည်တဲ့အခါစိတ်အားငယ်ကြတာစိတ်အားငယ်တော့ကိုယ်ွယ်ကြတာလေ့လာပါမကိုယ်ွယ်ပါနဲ့ဦးဇင်းတို့လည်းဒီတိုင်းပဲလူချင်းလူလို့ရတယ်လာတော့မကိုးကွယ်နဲ့ကိုးကွယ်လည်းပဲဘာမှမထူဘူးကိုလည်းပဲဥရှင်ကြီးပြောသလိုပေါ့တရားဒီတိုင်းမှာဥရှင်ကြီးဆိုတာရှိဥရှင်ကြီးပွဲတွေလည်းတွေ့ကြတယ်လုံနေကြတာဝင်နေကြတာအဲ့ဒါတကယ်ဟုတ်မဟုတ်တော့မသိဘူးဥရှင်ကြီးဆက်လန်တို့ကဟိုးပင်လေတဲ့သွားရင်လည်းကျွညိုကြီးတစ်ခုမှာဟိုပြဿနာတက်ပြီးတော့ရေနဲ့တသေးပေါ့လေဆောင်းတီးတတ်တဲ့ဥရှင်ကြီးဆိုတာအဲ့တော့သူကနတ်ဖြစ်သွားတယ်ပဲဆိုကြပါစို့နတ်ဖြစ်သွားပြီးတော့အဲ့ဒီရေငံပိုင်မော့ပင်လေထဲမှာဒီရေငံတရိုးမှာသူပိုင်ဆိုးတယ်ပေါ့လေအဲ့တော့ဥရှင်ကြီးကိုပူဇော်ကြတဲ့အခါမှာဘာပြောလဲဆိုတော့ဥရှင်ကြီးကမင်းတို့ကငါပူဇော်နေကြတယ်တဲ့မင်းတို့မဖို့နေတာငါတော့ဖောင်စီးနေရတာတင်ပါဗျာဒါပေမဲ့လူတွေကအဲ့ဒါကိုကိုယ်ပဲကြပူဇော်ကြပတ်တာကြအဲ့တော့အဲ့ဒါဘာဖြစ်ကြားကြိုက်မာတွေရောတခါတည်းသင်္ဘောမြုပ်မာတွေရောရေနစ်မာရောစုံနေတာပဲစကားလေးတင်ပါအဲ့တော့ခုနကတော့ဦးဇင်းတို့ပြောသလိုပဲဦးဇင်းတို့လာကိုးကွယ်တယ်ပဲဒါပဲပြောမှာပဲဥရှင်ကြီးလိုပဲကိုလည်းဘာမှမနိုင်ဘူးကိုတော်ဖောင်စည်းနေရတာလူများလူမစားရတဲ့ကိစ္စပါဘာလို့လောက်သွားမှလဲဒါဖြစ်ရအမှန်ပဲလေအဲ့တော့ဘုန်းကြီးနေဘုန်းကြီးတဲ့ဘာညာဆိုတာလူတွေလူလို့ဘုန်းကြီးတာလေသူတို့ကြွေးစားဘယ်ဘုန်းကြီးမှမမနိုင်အဲ့ဒါကိုလူတွေကထင်လွဲတာတခါတည်းဘိုးတော်တွေဘွားတော်ဘုန်းကြီးနေဘွားတော်ဒီလိုက်ချင်းနေအဲ့ဒါတွေသူတို့ကမှားတယ်ထင်မမှားဘူးဘယ်သူမှမမှားဝိရှင်ကြီးလိုပဲသူတို့လည်းဖောင်စည်းနေကြတယ်အဲ့ဒါကိုအထင်တွေကကြီးပြီးတော့အခါတည်းအဲ့တော့ကျောင်းမှာကျောင်းတက်တယ်လို့ပေါ့ကျောင်းမှာကျောင်းတက်တာဆရာကတော့ဇာလေးတင်ပေးမှာပဲဆရာအားကိုးလို့ရတယ်မရဘူးဗျာမူပဲဖြေတဲ့အခါကျတော့ဆရာတင်ထားကိုယ့်အကိုဆက်သွားပဲမိဘလည်းဒီတိုင်းပဲเนาะအမေမွေးထားကိုဆက်သွားဆရာတင်ကြကိုဆက်သွားပဲကိုယ့်ကိုပဲဆက်သွားကြအဲ့တော့ဘုန်းကြီးတွေလည်းဒီတိုင်းပဲမတိတာလေးသွားမေးအကောင်းလားဆိုလားကုသိုလ်လားအကုသိုလ်လားဒါသစ္စာလားမှန်လားမမှန်လားပြီးရင်ကိုယ့်ကိုဆက်သွားကြမှာ
ထားခဲ့မှာထားခဲ့ကြမှာပဲမာမှန်လေးတိယုံတော့ကိုယ်ကလေ့လာလူလို့ရတယ်အားကိုးလို့မရဘူးဆိုတာကိုပြောတာဘာမှအားကိုးလို့မရဘူးဘယ်သူမှလည်းအားကိုးလို့မရပါဘူးအဲ့တော့ဘယ်သူမှအားကိုးလို့မရဘူးဆိုတဲ့ဟာနောက်ဆုံးပိုင်းကြရင်အဲ့ဒါနောက်တစ်ပိုင်းပါလာလိမ့်မယ်အခုလောလောဆယ်မှာ3ခုဖြစ်နေတော့နော်3ရက်တရား3ခုသွား3ခုဖြစ်နေတော့အဲ့3ခုကိုအကြောင်းကျိုးလေးနဲ့အထိထားပြီးတော့နေသွားရုံအဲ့3ခုမှာနာမည်ကမူရင်းမဟုတ် တင်ပါဗျာ မူရင်းကခန္ဓာကိုယ်နဲ့စိတ်နဲ့အမူရင်းခန္ဓာကိုယ်နဲ့စိတ်မှာနာမည်လေးကလာတတ်ကြတာနာမည်ကမူရင်းမွေးလာတဲ့နာမည်နဲ့ပါလာတယ်နာမည်ကြီးထွက်လာတာမရှိဘူးမွေးလာတော့ခန္ဓာကိုယ်နဲ့စိတ်နဲ့ကတော့အတွဲလိုက်လေးဖြစ်လာတယ်ဖြစ်ပြီးမွေးလာတာနာမည်ကနောက်မှလာတတ်တာလေ တင်ပါ ဘသူနာမည်မှမွေးတဲ့ကပါတာရှိလား မရှိပါဘူး ရှိဘူးလေနာမည်တွေကနောက်မှလာတတ်တာနာမည်တွေတက်အမည်တွေတက်အဲ့ဒီအမည်တွေနောက်လိုက်ပြီးပဲရှုပ်ထွေးကြတာလေအမည်တက်အဲ့တော့တကယ်မရှိတဲ့ဟာကြီးဒါကြီးอ่ะနာမည်ကတကယ်မရှိဘူးလေ တင်ပါ ဦးဇင်းတို့ကိုယ်နာမည်လေးဆရာလုံးမတွေကပေးခဲ့တယ်ကိုယ့်ဘာသာကိုလည်းလိုက်ရှာတာပဲဘာမှလည်းမရှိဘူးစကားပြောတဲ့အချိန်လေးဖြစ်တယ်စာရေးတဲ့အချိန်ဖြစ်တယ်ဒါပဲနာမည်ကအရှိတရားမဟုတ်အဖြစ်တရားတွေ့ဖြစ်ပေါ်ရုံလေးတက်ပဲဖြစ်ပေါ်ရုံလေးပဲတရေဆိုတာကြားဘူးလား ကြားဘူးပါတယ်ဗျာ တရေကကိုလားစိတ်လားနာမည်လား နာမည်ဗျာ အဲ့ဒီနာမည်အဲ့တော့ဒီနာမည်ကြီးကတရေဆိုကြောက်ကြတာလေတကယ်မရှိဘူးအဲ့မှာအဲ့ပြဿနာဒီဘာသာကြားတွေကိုတော့မှဒီဘက်ကသွားပြီးတော့ပြဿနာရှာဘူးတဲ့ဖန်ဆင်းရှင်ဟာတဲ့ရုပ်လနံဟာတဲ့သွားမေးတယ်ကိုကလည်းဖန်ဆင်းရှင်ရုပ်လနံလားသူတိမှမသိပဲဘယ်လိုလုပ်ဖြစ်ဖန်ဆင်းရှင်ဆိုတာကြားဘူးလား ကြားဘူးပါတယ်ဗျာ အဲ့ဒါကိုလားစိတ်လားနာမည်လား နာမည်ဗျာ အဲ့ဒါတကယ်မရှိဘူးနာမည်တွေကတကယ်မရှိဘူးအဲ့တော့တကယ်မရှိမှန်းသိရင်အဲ့လွတ်ပြီးကျွတ်ပြီးလေဘာမှယတနာမရှိတော့ တင်ပါဗျာ အဲ့မှာသွားစိတ်ကြည့်လိုက်လေဒီဟာကဘယ်ဘာလဲဆိုတာပေါ်လာတာပဲသုံးခုတရားထဲမှာကိုလားစိတ်လားနာမည်လားဆိုတာခွဲကြည့်လိုက်နာမည်ဆိုရင်နာမည်ကစာရေးတဲ့အခါသုံးရတယ်စကားပြောတဲ့အခါသုံးရတယ်နာမည်အသုံးမဝင်ဘူးလား သူ့နေရာနဲ့သူဝင်ပါတယ်ဗျာ ဒါပေါ့နာမည်အသုံးဝင်တယ်သုံးလို့ရတယ်သွေးထားလို့မရဘူးအခုဆွဲထားတာလေဘသူပဲဝါဘသူပဲဝါပါဆိုဆွဲထားတော့ကြောက်တာတွေမုံတာတွေခင်တာတွေမြောက်တာတွေနှိမ်တာတွေအာကိုတာတွေစိတ်ပြက်တာတွေအကုန်ဖြစ်ကြတယ်အဲ့ဒါမှသွားဆွဲထားတာနာမည်သွားဆွဲထားတယ်နာမည်ကသုံးလို့ရတယ်ခန္ဓာကိုယ်လည်းသုံးလို့ရတယ်စိတ်လည်းသုံးလို့ရတယ်ဘယ်ဟာမှဆွဲထားလို့မရဘူးအဲ့တော့အခုရှင်းတဲ့အခါမှာခန္ဓာကိုယ်နဲ့စိတ်ကပြစ်လို့မရဘူးနာမည်ကပြစ်ထားလို့ရတယ်ခန္ဓာကိုယ်ကနေတိုင်းထမင်းကျွေးပေးနေရတာစိတ်ကလည်းအချိန်တိုင်းဖြစ်နေတာပြစ်လို့ရလား မရဘူးဗျာ နာမည်ကရေးတဲ့အချိန်စကားပြောတဲ့အချိန်လေးပဲပေါ်တာတယောက်နဲ့တယောက်စကားပြောရင်တော့မှနာမည်ကတစ်ခါလေသုံးချင်မှသုံးတာမသုံးဘူးသူကမသိလို့လမ်းခေါ်လိုက်တဲ့အချိန်လေးပဲအဲ့ဒီအချိန်လေးကျတော့နာမည်လေးခေါ်လိုက်တဲ့အခါဟိုဒါငါခေါ်တာပဲလေဆိုအဲ့ဒါလောက်လေးပဲအသုံးဝင်အဲ့တော့နာမည်ဟာတကယ်ရှိတာမဟုတ်ဘူးတဲ့ဖြစ်တဲ့တရားမရှိပေမဲ့အချိန်ပိုင်းလေးဖြစ်တာအချိန်ပိုင်းတော့မှခဏလေးဖြစ်တယ် တင်ပါ အဲ့တော့ तू ကသုံးလို့ရတယ်အရေးစိုက်เสียမလိုဘူးလို့ဒီလိုဆိုလိုတာ တင်ပါဗျာ
အဲ့မဲ့လူတွေကနာမည်ထိရင်မခံနိုင်ဘူးသုံးယုံနေမကဘူးစိတ်ကစွဲထားတာစွဲထားတော့အဲ့ဒီနာမည်လေးသွားထိရင်မရဘူးဦးဇင်းတို့ခဏခဏပြောဦးတယ်တချို့လူတွေများသူတို့ကြည်ညိုနေတဲ့ဆရာတော်တွေဘုန်းကြီးတွေထင်ကြီးနေတဲ့ဘုန်းကြီးတွေဆရာတော်ကြီးတွေဟိုကဒါလေးသွားတို့လိုက်စဟိုကျွန်းတို့မောက်ကုန်ဖြစ်သူတို့ဘာမှလည်းမဆိုင်ဘူးအဲ့နာမည်ကြီးရရှိလည်းမရှိဘူးအဲ့ဒါဦးဇင်းတို့တရားကြောင့်နေတတိချာချာပြောပြတယ်အေးစစ်သေးလေးနားလည်အောင်ပြောတယ်အဲ့ဒီနာမည်လေးနဲ့သွားတို့လိုက်ရင်သူတို့တွန့်သွားတာအဲ့ဒီနာမည်နဲ့ပဲအမှန်တရားကိုကြောခိုင်းလိုက်ကြတာအမှန်တရားကိုကြောခိုင်းလိုက်တယ်ခုဦးဇင်းတို့ပြောပြတဲ့၃ချက်ကလူတိုင်းဖြစ်နေတာဒီ၃ချက်ကလွယ်ဘာရှိလဲဘာမှမရှိခန္ဓာကိုယ်ဖြစ်တယ်စိတ်ဖြစ်တယ်နာမည်ဖြစ်တယ်အဲ့တော့နာမည်ကတကယ်မရှိဘူးတကယ်မရှိပေမဲ့သုံးပါတယ်မသုံးမဲ့လည်းနေလို့မရဘူးလေသုံးရတော့မသုံးရင်ဘာမှတယောက်နဲ့တယောက်ကသိအောင်ပြောလို့မှမရဘူးဒါကြောင့်သုံးလို့ရအောင်လို့သိအောင်လို့နာမည်လေးတက်ပြီးသုံးကြတာအဲ့ဒီနာမည်ကဆွဲထားမှာမဟုတ်ဘူးကြောက်စရာလည်းမဟုတ်ဘူးအာကိုစရာလည်းမဟုတ်မုန်းစရာလည်းမဟုတ်ခင်စရာလည်းမဟုတ်သုံးယုံလေးပဲစကားပြောတဲ့အချိန်လေးစာရေးတဲ့အချိန်လေးသုံးယုံပဲနေရာတကာရှောက်မသုံးဘူးတကာရှောက်သုံးလို့လည်းမရအောင်နေရာတကာသုံးတဲ့လူကစိတ်စွဲထားတယ်ခုဘုန်းကြီးတွေကိုယ်တိုင်ကနမူနာပြတယ်လေသူတို့နာမည်နဲ့ပွဲတစ်သိက်ကြီးကိုရက်တောက်ကြီးမှရေးပြီးပြတယ်ဘာဆရာတော်ကြီးပေါ့ဘာဆရာတော်ပေါ့မတော်ကားကြီးမှရေးပြီးပြကြတယ်နာမည်ကိုတော်တော်တန်ဖိုးထားကြတာစွဲတာမသိမှဆိုလို့သိအောင်တော့အဲ့ဒါကြွားတာရောမှားတာရောနှစ်ခုလုံးရောတာဒိဋ္ဌိနဲ့မာနခေါ်တယ်အဲ့မှာစွဲနေတာပါရင်တဏှာဆိုတာဒီစိတ်ကိုပူလောင်စေတတ်တဲ့စိတ်ကိုလှုပ်ရှားစေတတ်တဲ့ကိလေသာတန္တရာကိုချဲ့ထွင်တတ်တဲ့ပပိစ္ဆတရားတွေမှာအဲ့ဒီ၃ခုလုံးပါတယ်ဒါပေမဲ့လူတွေအဲ့ဒါကိုကြည်ညိုကြတာအဲ့ဒီကိလေသာတဏှာမာနဒိဋ္ဌိကိုသဘောကျကြတာပူဇော်ကြတယ်ဥခိုက်ကြတယ်အခုဦးဇင်းတို့သွားရင်ဘာနာမည်လေးမှမပါတော့သူတို့စိတ်ထဲလည်းဘာမှမဟုတ်တော့ဘူးဖြစ်သွားအဲ့တော့ဘာမှမဟုတ်တော့လည်းအေးတာပေါ့သူလည်းလွတ်လပ်ကိုလည်းလွတ်လပ်လေဒါပေမဲ့အာကြီးပါဆိုရင်ဥမာဥဇောတိကဘာကျုပ်ကြီးပါဆိုရင်အဲ့မှလာပြီလေကိုယ်စီကိုကြွလာရင်သဘောတွေကြာကြွားဦးမယ်ငါတို့ဒီကြွတာငါတို့ကဖူးလိုက်ရတာဆိုဒါဥစဉ်ကိုဥစဉ်ပြောတာနော်ဥစဉ်ကတကယ်လို့များအဲ့လိုကြီးဖြစ်နေခဲ့မယ်ဆိုရင်တကယ်လို့များဥစဉ်ဒီနာမည်ကြီးရက်တော်ကြီးမှရေးပြီးကြွလာရင်အဲ့ဒီမှာဂုံယူကြတော့တာအဲ့ဒါတဏမာနဒိဋ္ဌိကိုတရားမှလိန်လို့မရဘူးဝပိစ္ဆတရား၃ပါးစာထဲသွားဖတ်ကြည့်နော်ဒါဥစဉ်တို့ပြောတာမဟုတ်စာထဲမှာပါဝပိစ္ဆတရား၃ပါးဒိဋ္ဌိဆိုတာနာမည်ကြီးကိုအမှားကြီးကိုဆုပ်ကင်ထားတယ်အဲ့ဒီအမှားကြီးနဲ့ကြွားတယ်ကြိုက်တယ်ကြိုက်တာတဏှာကြိုက်ဆိုရပေါ့နာမည်ကိုအချိယူထားတာအထင်အဲ့လိုထင်မှားတာဒိဋ္ဌိပြီးရင်မတိမတာလေးရောတိတိတာတာရောကြွားတာမာနနန္ဒရာကိုချစ်ထွင်တတ်တဲ့တရားလို့ဘုရားပြောတယ်အဲ့တော့ဒီဘက်လိုက်သွားတဲ့ပုဂ္ဂိုလ်တွေကဟိုဘက်တရားကိုကြောခိုင်းသွားတာတရားကလုံးဝကွယ်သွားတာဒါဆိုရင်ဦးဇင်းတို့စပြောဒီဟာသိရေးကြည့်တဲ့အကြောင်းနော်အမေကမွေးထားကိုဘာသာဆက်သွားအမေကမွေးထားခဲ့တယ်ကိုဘာသာကိုဆက်သွားတရားပြောကြတယ်ကိုဘာသာကိုဆက်သွားအခုဘုန်းကြီးလည်းဒီတိုင်းဘုန်းကြီးကပြောကိုဆက်သွားလက်ကိုမကြည့်နဲ့တူလို့ရတယ်ပွယ်လို့မရဘူးဆိုတာဒါအရှင်းဆုံးပြောတာလူသားတော့ရတာပေါ့ဘာဖြစ်လို့ဆိုတော့ဟိုမှာလည်းစောင်းနေလေးရှိလူချင်းလူမလူချင်းလည်းနေပေါ့ဒါအဲ့တော့နာမည်နဲ့ကြွားတာကိုကိုကဖားခြင်းလို့လုပ်ရင်တော့အဲ့ဒါကိုလည်းမှားတာပဲအဲ့အကုန်ရောသွားတာသူ
ခုကြွားတာရယ်မှားတာရယ်ဖားတာရယ်အဲ့ဒီတိုင်းပဲမျက်တလူမျက်နေရလောက်တာတွေရှိတယ်လေ ဒီမှာ ဒီတော့ဦးဇင်းတို့အခုဘာရှင်းနေတာလဲဆိုတော့နာမည်ကိစ္စရှင်းနေတာအဲ့ဒီနာမည်ကိစ္စပြဿနာတော်တော်တက်တယ်ကြောက်တာလည်းဒီနာမည်ရပဲမုန်းတာလည်းဒီနာမည်ရပဲခင်တာလည်းဒီနာမည်ရတယောက်နဲ့တယောက်မသိရင်နာမည်လည်းမသိဘူးဘာမှမသိဘူးဆိုရင်ကြောက်လည်းမကြောက်ဘူးခင်လည်းမခင်မုန်းလည်းမမုန်းမြင်တာပဲရှိဘူးမြင်တော့မြင်တယ်ဘာကောင်းလေးလည်းမသိဘူးဆိုပြီးတော့အဲ့ဒါနဲ့ပြီးတော့အဲ့ဒီအထိရောက်အောင်ပြန်သွားရတာရောက်တွေ့ရင်ဘာကောင်းလည်းမသိဘူးအကောင်လို့ထင်ရင်အဲ့ဒီမှာပြဿနာတယ်ဘာကောင်းလည်းမသိဘူးဆိုပြီးတော့အဲ့တော့ဘာကောင်းမဟုတ်ဘူးလို့ပြန်သွားရတာဝိရှင်ပြောတာလေးမှတ်ထားနော်သူတော်ဖောင်စည်းနေရတာအဲ့ဒါပဲကိုယ်တော့မကယ်နိုင်ဘူးဆိုတာဘူးမှမကယ်လည်းမကယ်အဲ့တော့လူတိုင်းကခန္ဓာကိုယ်ကိစ္စဒုက္ခနာကိုယ်ကိစ္စဒုက္ခသာသူဆောင်ရွက်နေတာသူရဲ့စိတ်ပြဿနာဒုက္ခသာသူဖြေရှင်းနေတာဝင်ရှုပ်တာဒီနာမည်တွေကရှုပ်တာအဲ့တော့သူကိစ္စဒုက္ခသာသူရှင်းနေရတာတယောက်နဲ့တယောက်ကဘယ်သူမှမကယ်နိုင်ကြအဲ့တော့အာကိုမယ်တော့စိတ်မကူးနဲ့စိတ်ကူးလည်းဘာမှမရစိတ်ကူးပဲရှိတယ်လက်တွေ့မှာဘာမှမရအထင်ပဲရှိတယ်အထင်ပဲရမယ်တကယ်လက်တွေ့မှာဘာမှမရဒီတော့နောက်တစ်ဆင့်ဆိုတာအခုဒီကိုယ်ရဲ့စိတ်ရဲ့နာမည်ရဲ့သုံးခုမှာသုံးခုနဲ့တွားနေတဲ့ကိစ္စပါအဓိကကဘာနဲ့တွားလဲစိတ်နဲ့တွားကြတာစိတ်ကခန္ဓာကိုယ်ဘက်ကိုလည်းသူကဆွဲထားတယ်နာမည်ဘက်ကိုလည်းဆွဲထားတယ်အဲ့လိုဆွဲပြီးတွားတာပြောပြီးဟေးဆိုတဲ့ကစိတ်ဆွဲနေပဲပြောကြတယ်လှုပ်ပြီးဆိုတဲ့ကစိတ်ဆွဲနေပဲလှုပ်ကြတယ်စဉ်းစားလည်းပဲကိုယ့်ရဲ့စိတ်ဆွဲနေပဲစဉ်းစားကြတယ်အဲ့တော့လူတိုင်းဟာစိတ်တစသမားတယ်စိတ်တစဆိုတာစိတ်တကစိတ်စားကဖြစ်တာစိတ်ကြောင့်ဖြစ်တာဒါထဲမှာသွားဖတ်ကြည့်ရင်စိတ်တစဆိုတာစိတ်ကြောင့်ဖြစ်တာဒါကြောင့်ဘုရားလည်းပြောတယ်စိတ်ဒေနာညေတေလောကကြီးလူတွေလောကကြီးတစ်ပင်တော့တောင်ကြီးမြင်အဲ့ဒါတွေစိတ်ဒေနာစိတ်ကညေတေဆောင်းတာတဲ့စိတ်ကနေဆောင်းပြီးဖြစ်ပေါ်လာတာတဲ့အိမ်ဆောက်မယ်ဆိုတော့စိတ်ကတွေးပြီးတော့လက်သမားခေါ်ဟိုရတယ်တို့ဒီဟာဝယ်နေအိမ်ဖြစ်လာတာအခုဖန်တီးကြတာမော်တော်ကားတွေလေနေဆိုင်ကယ်တွေတပိန်တွေအများကြီးပေါ့လေဒီတွင်ကြပါနေစိတ်ကနေပဲလာကြတာသူအဲ့တော့စိတ်တစားလို့စိတ်ကြောင့်ဖြစ်တာသူခန္ဓာကိုယ်ကြီးကဘာမှမသိဘူးစိတ်ကဥဆောင်တဲ့အတိုင်းသူကနောက်ကလိုက်တယ်စိတ်ကတော့သိတယ်သိပေမဲ့စိတ်ကရိုးသိရင်ကိစ္စမရှိဘူးသူများစကားတွေနဲ့မှားပြီးသိရင်အဲ့မှာကိစ္စရှိလာအများကြီးပြဿနာတက်အဲ့တော့စိတ်ကအဓိကဖြစ်နေတဲ့အတွက်ကြောင့်စိတ်ကနေပဲဖြည့်ရှင်းမှုနာမည်ဆွဲပြီးတော့ဖြစ်တာလေစိတ်ကဖြစ်တယ်ဆိုတော့နာမည်ကိုမဆွဲရင်လည်းစိတ်ကပဲပြန်ရှင်းရမယ်ခန္ဓာကိုယ်ဆွဲလဲစိတ်ကဖြစ်တယ်ဆိုတော့ခန္ဓာကိုယ်မဆွဲဖို့စိတ်ကပဲပြန်ရှင်းကြတယ်အဲ့တော့ပြန်ရှင်းဖို့ကိစ္စကြတော့ဘုရားကပြောလဲဝိပဿနာတရားပြောတယ်ဝိပဿနာနဲ့ရှင်းပါဝိပဿနာဆိုတာခန္ဓာကိုယ်ကိစ္စလည်းမဟုတ်ဘူးနာမည်ကိစ္စလည်းမဟုတ်စိတ်ကိစ္စစိတ်ကနေပြီးတော့ဆင်ခြင်မှာစဉ်းစားပါဆင်ခြင်စဉ်းစားမှုနဲ့ပွားများပါအဲ့ဒါလည်းတိတ်ပြီးတော့တရားသဘောမှာခက်လာတာတော့မဟုတ်ဘူးတရားမခက်ပေမဲ့ခုနကတော့ဦးဇင်းတို့ပြောခဲ့တဲ့စကားလေးမှာတရားကိုသူကကြောခိုင်းထားကြတာအကုန်လုံးကကြောခိုင်းထားတယ်နော်တပည့်တို့ဘယ်တရားဘယ်ဝင်မယ်ဘာလုပ်မယ်ညာလုပ်မယ်အဲ့ဒါတရားမို့စကားတွေကြီးပဲစကားနဲ့အခြားသူတို့ပြောတာတွေသဘောထားတွေရှောက်လုပ်ကြတာသဘောထားတွေတရားယောက်ကပြောတဲ့သဘောထားတွေအတိုင်းရှောက်လုပ်ကြတာ
ရှောက်လုပ်ပြီးတော့အဲ့ဒါကိုတရားလို့ထင်တာပါတော့ပါမယ်ရာခိုင်နှုန်းနည်းနည်းလေးပဲပါတယ်စကလုံးလေးနည်းနည်းလေးလောက်ပဲပါတယ်အခုဦးဇင်းတို့ပြောတဲ့ကိုယ်တရားစိတ်တရားနာမည်တရားဆိုတာဇာထဲသွားကြည့်လဲဒီတိုင်းပဲအပြင်မှာကြည့်လဲဒီတိုင်းပဲအဲ့ဒီထဲကြော်ပြီးဘယ်သူမှမရဘူးဆိုတာလဲဘယ်သူမှမရဘူးဘုရားတော်မရဘူးဘုရားလဲကိုယ်တရားစိတ်တရားနာမည်တရားလေးနဲ့ပဲသူနေသွားပြီးအခုတော့ငြိမ်းသွားပြီပေါ့ဒါပဲဘယ်မှရှာလို့မရတော့စကားပြောဦးတယ်ဘုန်းကြီးတွေကိုကိုယ်ွယ်ပြီးဘုန်းကြီးတွေတော့လိုက်တာတွေရှိတယ်ဘုန်းကြီးအချိန်တန်ထားခဲ့မှာထားတာလေသူပြန်တော်မူပါလဲထားခဲ့တာပြန်တော်မူလဲအစင်မပြေလို့ရှိရင်ထားခဲ့လိုက်တာလိုက်လို့မရဘူးအဲ့တော့ဘုန်းကြီးထားခဲ့တယ်ဆိုဘုရားကြတော့တဲ့ဘုရားလည်းဒီတိုင်းပဲလေဘုရားပရိနိဗ္ဗာန်ပြုသွားပါပြီဆိုထားခဲ့ပြီကြာပြီဒါဆိုရင်ဘယ်ဟာနဲ့တူသွားမယ်ဆိုတရားကြတော့မထားခဲ့ဘူးတရားကသန္ဒိဋ္ဌိကောအကာလိကောဩပနေကောသေပတိကောဩပနေကောဩပနေကဆိုတာဆောင်းထားဆိုတာတရားကြတော့ကိုယ်မထားဘူးတရားစိတ်နဲ့တွဲသွားဘယ်တော့မှမထားဘူးလူတွေကအဲ့ဒါဘုရားနောက်တာပြေးလိုက်ကြဘုန်းကြီးနောက်တာပြေးလိုက်ကြတာတရားကြတော့ဦးဇင်းတို့ပြောတယ်ဆောင်းထားမဲ့ဟာကြတော့ကြောခိုင်းထားအဲ့ဒီမှာပြဿနာတက်တာဘယ်တော့မှဘုရားလမ်းစဉ်တို့ဒီတန်ခါဆိုတဲ့စရင်ဝင်တော့အဲ့ထဲမှာဖြစ်လာတန်ခါဆိုတာကကိုယ်ပါစရင်သွားဝင်ရတာအဲ့ထဲမှာတန်ခါဆိုတာအစုပေါင်းပြောတာတန်ခါဆိုတာတော့ဘုန်းကြီးညင်တာဘုန်းကြီးမဟုတ်ဘူးအရိယာတို့ရဲ့အစုပေါင်းတန်ခါလို့အရိယာဆိုတာစိတ်ဖြူစင်ပြီးတော့အကျင့်တွေယူဆတွေတူမြတဲ့ဖြူစင်တဲ့အဖွဲ့အုပ်စုပါတီဘလို့သုံးလို့ရအဲ့ဒီ community လေးသူကစိတ်ဖြူစင်တယ်စိတ်ဖြူစင်ရင်သောတာပန်တဂရကနာဂံယဟန္တာဆိုပြီးအဲ့ဒါတန်ခါအရိယတန်ခါတန်ခါဆိုတာအဖွဲ့ကိုပြောတာဘုန်းကြီးတွေကိုပြောတာမဟုတ်ကိုလည်းပဲသောတာပန်စင်ဝင်အဲ့တန်ခါထဲပါသွားတယ်တန်ခါဆိုတာအဖွဲ့ကိုပြောတာပုဂ္ဂိုလ်ပြောတာမဟုတ်အဲဒီတော့ခုနထားခဲ့မဲ့နောက်လိုက်တယ်ထဲ့သွားမဲ့ဟာကြတော့မပါဘူးဆိုတော့အဲ့ဒီမှာပြဿနာတက်တာပေါ့ဒါကြောင့်ဒီလိုပြောတယ်ဒီလေးလာပါသုံးလို့လည်းရတယ်လေးလာလို့လည်းရတယ်ကိုးကွယ်လို့တော့မရဘူးကိုးကွယ်လို့မရရင်ပြောမှာပေါ့ကိုးကွယ်ဖို့အကြောင်းနဲ့ကိုးကွယ်လာရတဲ့ကိစ္စတွေသူတို့ကရင်နာကြမယ်အသေးနာကြမယ်ဒါကအောက်ခြေတန်းမှာတော့ဒီတိုင်းပဲတက်လာတာမူလတန်းတို့လေတန်းတို့ထက်တန်းတို့ကဒီလိုပဲတက်လာတာအဆင့်မြင့်တန်းကြတော့အဲ့ဒါတွေထားခဲ့ရတာကိုးကွယ်မှုဟာစပိုင်းလေးမှာဒါလေးနဲ့တော့စရတော့ဘာကလေးမွေးခါစားပက်လက်လေးသူ့ဘာသာသူချီလက်မှမတည်နိုင်သေးပဲမိဘအားကိုကညီကိုမောင်တို့အားကိုကကိုချီကိုလက်တည်နိုင်ပြီဆိုရင်မိဘလည်းသူထားကိုထားပဲညီကိုမောင်တို့လည်းသူထားကိုထားပဲအဲ့ဒါသဘာဝဖြစ်စဉ်ပဲလေကိုတရားမှာဒီတိုင်းသွားမယ်စိတ်တရားလည်းဒီတိုင်းသွားမယ်နာမည်သဘောတရားမှာလည်းဒီတိုင်းပဲသွားအဲ့လိုသွားနိုင်ရင်ဘဝကအကုန်ဆင်းပြေတာလွတ်ပြီးကျွတ်ပြီးခေါ်တယ်တရား၃ခုပဲရှိတယ်နော်၃ရက်တရား၃ခုသွားဒီ၃ခုနဲ့ပဲသွားတယ်အဲ့တော့ဆောင်းထားမှာတော့တရားပြုတ်ကျသွားရင်တော့ဘာမှသုံးမရတော့ဆောင်းထားမဲ့တရားကိုကြောခိုင်းပြီးတော့ဟိုထားခဲ့တဲ့ຢာတွေနောက်ပြေးလိုက်နေလို့ကတော့ဘယ်မှလည်းမိမှလည်းမဟုတ်လူတွေကရိုးရာဆိုတဲ့အစဉ်လာပေါ့မိဘဘိုးဘွားတွေရနေဒါကိုစိတ်ထဲမှာမှတ်ပြီးတော့ခုနကဦးဇင်းတို့ပြောစိတ်တစားစိတ်ကြောင့်ပဲဖြစ်နေကြတယ်အဲ့ဒါလေးဖြည့်ရှင်းနိုင်ရင်တော့အင်မတန်မှကိုအဆင်ပြေသွားအခုဦးဇင်းတို့ပြောတဲ့အထဲမှာဘိုးဘွယ်ဘိုးကိစ္စတာပြောသွားတာလူရေးတန်းရေးတို့တယောက်နဲ့တယောက်ထိခိုက်နေအောင်လုပ်တဲ့ကိစ္စတို့စိတ်ဆင်းရဲမဲ့ကိစ္စတို့အဲ့ဒါတွေ
မလူနဲ့လို့လည်းမပြောဘူးသီလခေါ်တဲ့တယောက်နဲ့တယောက်ထိခိုက်အောင်နေလို့လည်းမပြောဘူးစိတ်ညစ်အောင်စိတ်ဆင်းရဲအောင်တရားကိုနှလုံးမသွင်းနဲ့လို့လည်းမပြောဘူးနာမည်တွေနဲ့စွဲပြီးတော့မအားနေလို့သာအဲ့ဒီအမှားကဘိုးဘက်ကလူရတန်းတာတွေတီလလုံကြုံတာတွေတရားဘာဝနာပွားများတာတွေဘလို့ပဲလှုပ်လို့ဒီအမှားဆိုရင်မဟုတ်ဘူးကြတော့ကြီးကကျိုးမဖြုတ်တဲ့လှေတဲ့ကျိုးမဖြုတ်ပဲနဲ့မောင်းတဲ့လှေလှော်တဲ့လှေကျိုးမဖြုတ်ပဲနဲ့လှော်တော့လှေကဘယ်မှမရောက်ဘူးအဲ့ဒီလိုပဲဖြစ်နေကြပါဒီကျိုးဒါနရှင်ပေါ့ဒါနရှင်ခေါ်တာပေါ့အလူရှင်တွေကအင်မတန်စေတနာကောင်းကြစိတ်ကောင်းလည်းရှိတယ်တီလလည်းလုံရတယ်တရားတွေဆိုလည်းကြိုးစားကြတယ်ဘာဖြစ်နေကြလဲဆိုတော့ခုနဘယ်ကြိုးမှမဖြတ်ဖရာလည်းငါဖရာဘုန်းကြီးလည်းငါဘုန်းကြီးကျောင်းလည်းငါကျောင်းအိမ်လည်းငါအဲ့ဒါတကူမှမဖြတ်ပါမရှိပါဘူးဆိုတဲ့ဟာလည်းမရှိမှမသိဘူးနာမည်တကယ်မရှိဘူးနော်ခဏလေးဖြစ်တာစကားပြောတုံးလေးဖြစ်တာစာရေးတုံးလေးဖြစ်တာရေးထားမပြတ်မချင်းတော့ဖြစ်မှာပေါ့ဒါရေးတုံးဖြစ်တဲ့အကြောင်းပြောတာပါဖြစ်တည်နေတာမရှိဘူးအဲဒီတော့ဒါဒီပိုင်းလေးကတော့တော်တော်လေးနားလည်သွားပြီအတ္တဤအရဏောနာထောကိုသာအာကိုပါဆိုပြီးတော့အဲ့ဒီဟာပါတခါပြန်ဖြုတ်ချရတယ်နော်ကိုသာအာကိုပါဆိုတော့ကိုကဘာပြောလဲဆိုတော့ငါအာကိုရမှာပဲလို့ယူလိုက်ကြပြန်ယူလိုက်ကြတော့တေချာစဉ်းစားကြည့်ခန္ဓာကိုယ်ကြီးရဲ့စိတ်ချလာတဲ့ဘယ်လိုလဲစိတ်ချမှာမနာနဲ့ဆိုလဲသူကနာတာပဲမပူနဲ့ဆိုလဲပူတာပဲခန္ဓာကိုယ်ကြီးကမအေးနဲ့ဆိုလဲအေးတာဘာမှစိတ်မချဘူးခန္ဓာကိုယ်ကစိတ်မချသလိုစိတ်ကစိတ်ချလာဆိုစိတ်ကလည်းဘိုးတော်မဆိုသေးတယ်အခုဦးဇင်းတို့ပြောမယ်ဟန်ကြတယ်စကလုံးလေးတစ်လုံးလောက်ခုသွားတယ်နဲ့စိတ်ကဆိုတော့ကြောင်းတော့ဟာစိတ်ကလည်းစိတ်မချဘူးနာမည်ကြတော့လေဘယ်လိုလုပ်သွားစိတ်ချမလဲဒီနေ့ဥက္ကဋ္ဌကြီးဆိုပြီးမဲ့နောက်နေ့ကျတော့ဓာတုကပြုတ်သွားတာလေဥက္ကဋ္ဌနာမည်တက်လို့အဲ့တော့နာမည်ကလည်းပဲစိတ်မချဘူးဘယ်ဟာမှစိတ်မချဘူးအဲ့ဒါကအမြင့်ဆုံးရောက်သွားတယ်ပြင်ပကိုအားကိုးစရာတွေဖြုတ်ပြီးတော့ငါအားကိုးမယ်ဆိုပြီးလက်မထောင်လို့လည်းမရဘူးလူတွေကထင်တာမှငါဘာရှိတယ်တားရှိတယ်သမီးရှိတယ်ဒါထဲမှာလည်းပါတယ်ဗုဒ္ဓမေအဋ္ဌိငါမှသားရှိတယ်ဒနာမေအဋ္ဌိငါမှမြည်စည်းဥစ္စာတွေရှိတယ်ပြောတာရှိတယ်ဆိုတော့အားကိုးတာပေါ့ဒါပေမဲ့အဲ့ဒါကအရှိတရားတွေမဟုတ်ဘူးအဖြစ်တရားခေါ်တယ်ခဏဖြစ်တယ်ဒါလည်းသိတာအပြည့်စီလည်းပျောက်တာခဏဖြစ်တာဒီတော့ခန္ဓာကိုယ်ကြီးလည်းပဲတဲ့မသေးချဘူးစိတ်မချဘူးစိတ်လည်းပဲမသေးချဘူးစိတ်မချဘူးဟိုနာမည်ရောသေချလားစိတ်ချလားစိတ်မချဘူးနာမည်လည်းမသေးချဘူးစိတ်မချဘူးတရားတယောက်ခေါ်တဲ့နာမည်လေးတွေရှိတယ်ချစ်လို့ခင်လို့စိတ်ချမ်းသာလို့ခေါ်တယ်မုန်းဝိုင်းနာမည်တစ်မျိုးပြောင်းသွားတာအဲ့ဒါအများကြီးပြောင်းတယ်တကယ်လည်းပြောင်းတယ်အဲ့ဒါတချို့မေးဘူးတယ်ဦးသိနဲ့တရားအကြောင်းကြီးတရားအသိခဲခဲရင်မရှိပါဘူးလို့ကိုယ့်ဘာသာကိုဘလောက်ပဲခင်ဘလောက်ပဲချစ်ခင်ဘာပဲဆွဲထားကိုမိဘတွေဒါပြန်ကြည့်လိုက်ပါလို့သူတို့ငယ်တုန်းကတော့ကြိုက်ကြီးလာတော့လဲစကားတွေများပြီးတယောက်စကားမပြောတဲ့လူတွေအများကြီးသူတဘောကိုတဘောကြီးလာတော့လဲစိတ်တွေကကုန်ကြပြီအခေါ်ပြောတွေကပါစဒီနားလာရင်မကြိုက်ဘူးပြောငကိုကကြည့်ကျင်တဲ့လူအခုမကြိုက်တော့ဘူးမကြည့်ကျင်တော့ရှုပ်တယ်ပဲထင်တာဒါဒီမိဘတွေမကဘူး သားသမီးနဲ့မိဘလည်းဒီတိုင်းပဲဟိုငယ်တုန်းကတော့
မိဘနဲ့သားသမီးဆိုတာရင်ဝင်ပိုက်လေးတွေတခါတည်းသင်နေကြကြီးလေကြီးလာရောအနာမကတ်နိုင်ကြတော့မကတ်ချင်ကြတော့ကလေးတွေကငကိုယ်တော့အားမရှိခင်တော့မိဘခွဲသွားရင်သူတို့ငိုယူကြကြီးလာတဲ့ခါကျတော့မိဘထားပြီးမိဘလာကြပါဦးငါစကားလေးပဲပြောကြအောင်ကြွေးကြောင်ဝင်ရဘယ်လူမှလဲဝင်ကြည့်ကြအများပြင်အများကြီးအဲ့ဒါနားကိုမကတ်ကြငယ်တော့ကတ်တယ်ကြီးလာတော့မကတ်ကိုမကတ်ချင်တော့တာငယ်တော့ကတော့အပြောင်းမခံဘူးနော်အမကြီးနောက်နွားလေးလိုက်တယ်လို့ပဲသွားငိုယူပြီးတော့မိဘသွားသူတို့နောက်မှငိုယူပြီးကြရင်အကြောင်းတွေဘာတွေပို့ရင်အေယုံမခွဲနိုင်ငိုယူအကြီးလာတော့လက်ကိုမကြည့်ကြတော့အဲ့တော့အဲ့ဒီတရားအဲ့လောက်ရှင်းတာဘာရှိတော့မှဒါလေးတာကြည့်နေလားဒီလိုဖြစ်ပါလားဒီလိုဖြစ်ရင်ပြီးဖြစ်လေသူကသူဖြစ်ဒါကြောင့်ခန္ဓာကိုယ်ကြီးကလည်းပဲစိတ်မချမတည်ချဘူးစိတ်ကလည်းစိတ်မချအခုခင်တယ်တော့ရမခင်တော့ဘူးဆိုတာဖြစ်လာတာနာမည်ကလည်းဒီတိုင်းပေါ့နာမည်ကလည်းစိတ်မချဘူးခုနေကိုနာမည်လေးအကောင်းပြောတယ်တရတော့အဲ့ဒီမကောင်းတာနဲ့ကိုနာမည်နဲ့တွဲပြီးပြောချင်တယ်လူကြီးကြိုက်ဆယ်ကလိုက်လဲမလိုက်တဲ့ခါရှိခဲ့ပါဘူးကြီးစွာရန်သူဆွဲမယူရလိုလိုက်တဲ့ခါတော့မိတ်ဆွေပေါ့တခါတည်းနဲ့အလိုမလိုက်တာနဲ့ရန်သူဖြစ်တယ်ဆိုတာဒါနာမည်ပြောင်းသွားတာလေမိတ်ဆွေကနေရန်နာမည်ပြောင်းအဲ့တော့အတ္တယရဏနာထောကိုအားကိုးမယ်လို့စိတ်ကူးပေမဲ့လည်းပဲတကယ်ကြတော့ဘာမှအားကိုးလို့တော့မရဘူးအဲ့တော့အလိုက်သိမ့်လေးကြည့်ပြီးနေသွားကြတယ်မရှိဘူးအလိုက်သိမ့်လေးကြည့်ပြီးနေသွားအစဉ်ပြေသလိုလေးကြည့်တုံးတလောက်ပဲအဲ့တော့ဘယ်အားမှသွားအားကိုးပြီးတော့ပြင်ပကိုလည်းသွားအားကိုးဖက်တွယ်ထားလို့မရဘူးကိုလည်းပဲခုနအားကိုးမဲ့ကြံလိုက်ကြည့်ခုပြောတဲ့သဘောတရားအတိုင်းပဲခန္ဓာကိုယ်လည်းပဲစိတ်မချအောင်စိတ်ကလည်းစိတ်မချအောင်နာမည်ကလည်းပဲအတိမဟုတ်ဘူးအဲ့ဒါဆိုရင်3ခုတရားနော်3ရက်တရား3ခုသွားဆိုရင်ဒါဒီနေ့ပြောချင်တဲ့ဟာလေးကဒီလောက်ဆိုပေမဲ့ဒါကကိုသုံးပြုမယ်ဆိုရင်အကုန်လုံးပြည့်စုံအောင်သုံးပြုလို့ရဘာမှမလိုဘူးအဲ့ဒါလေးခွဲကြပြီးတော့အဆင်ပြေသလိုကြည့်သုံးသွားဖို့ပဲရှိခွဲဖို့ကိစ္စကိုလည်းပဲဦးဇင်းတို့ပြောတာတွေမကဘူးเนาะဦးဇင်းတို့ပြောတယ်ဆိုတာဒါကိုသဘောထားကိုပြောတယ်ထင်နေကြမှာမဟုတ်ဘူးဘုရားပြောတယ်စာနဲ့ပြောရင်နည်းနည်းလေးအဆင်မြင်တော့ဘာပြောလဲဆိုတော့နာမရူပပရိစ္ဆေဒညာဆိုတာကြားဘူးလေနာမတရာကနာရူပတရာကယုတ်ပရိစ္ဆေဒခွဲကြပါတဲ့ယုတ်နဲ့နာနဲ့ခွဲတာဘာဖြစ်ပုံမတူဘူးအကြောင်းမတူဘူးမတူတဲ့အတွက်ကြောင့်သူတို့နှစ်ခုကိုခွဲခြားရတယ်ခွဲခြားပြီးတော့လေ့လာရတယ်အဲ့တော့ခွဲနိုင်ပြီဆိုရင်အဲ့ဒီဉာဏ်ရမယ်တဲ့နာမရူပပရိစ္ဆေဒအခုဦးဇင်းတို့ပြောပြတာဒါပဲခန္ဓာကိုယ်နဲ့စိတ်နဲ့နှစ်ခုခွဲခိုင်းတာခန္ဓာကိုယ်တရားတစ်ခုရှိတယ်စိတ်တရားတစ်ခုရှိတယ်ဒါရပြောရင်တော့ဝေးသွားမှာဆိုလို့အခုလက်ရှိမြင်နေရတဲ့အရာနဲ့ပြောပြတာအဲ့တော့ဒါစိတ်မချဘူးဆိုတဲ့ဟာဘာဖြစ်လို့စိတ်မချလဲဆိုတဲ့အကြောင်းလေးเนาะအခုမှဒီနာမရူပပရိစ္ဆေဒဉာဏ်လေးပြောတာ ਨੇ တွဲပြီးပေါ်လာတယ်ဘာဖြစ်လို့စိတ်မချလဲဆိုတော့ဝိပဿနာမှာအနိစ္စလို့သူကသုံးတာဖြစ်ချင်းမရှိတော့တဲ့အထဲရောက်သွားတဲ့အတွက်ကြောင့်စိတ်မချရတာတဲ့ဖြစ်ချင်းမရှိတော့တဲ့အထဲရောက်သွားတာအစတုန်းကဖြစ်နေသလားအစတုန်းကလည်းမဖြစ်နေဘူးဖြစ်ချင်းရောတဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ဘူးပဲဖြတ်စီလက်တဲ့ဥပမာလေးပြဖြတ်စီလက်တဲ့အစတုန်းကမရှိဘူးဖြစ်ချင်းတီးလိုက်တဲ့အချိန်ခါမှာလည်းပဲဖြတ်စီရပဲလိုက်ဖန်လို့မရတော့မရှိတော့
ဒါဆိုရင်အခုဦးဇင်းတို့ပြောတဲ့အတန်အသာတုန်းကရှိနေသလားရှိမနေဘူးရှိမနေဘူးဆိုတော့အတန်ကြားတဲ့အချိန်ခါမှာအဲ့အတန်ရှိသေးလားအဲ့အတန်မရှိတော့ဘူးအဲ့ဒါဘုရားဝိပဿနာမှာအနိစ္စလို့သုံးပါတယ်ဒါဆိုရင်ခန္ဓာကိုယ်ကြီးဟာအနိစ္စပါလို့ပြောတဲ့အတွက်ကြောင့်စိတ်မချဘူးမသေးချဘူးဘာဖြစ်လို့လဲတဲ့သူကရှိနေတာမှမဟုတ်ပဲတဲ့ရှိနေတာမဟုတ်ပဲနဲ့ခဏလေးဖြစ်ပြီးတော့မရှိတော့တဲ့အထဲရောက်သွားတော့မရှိတော့တဲ့အထဲရောက်သွားတဲ့အတွက်ကြောင့်ခဏလေးဖြစ်ပြီးတော့မရှိတော့တဲ့အထဲရောက်သွားတဲ့အတွက်ကြောင့်စိတ်ချလက်ချဆွဲယူထားလို့မရဘူးခန္ဓာကိုယ်အားကိုးလို့မရဘူးအဲ့ဒါတော့တဖြည်းဖြည်းစဉ်းစားကြည့်ခန္ဓာကိုယ်ကြီးကအခုမြင်နေရတော့ရှိနေတယ်ထင်တာအတူတူကိုသူလည်းပဲအရှိတရားမဟုတ်ဘူးခဏလေးဖြစ်ပြီးတော့မရှိတော့တဲ့ထဲပဲရောက်သွားတာဟုတ်ပြီဒါဆိုရင်စိတ်ကလေးကြတော့တဲ့စိတ်လည်းဒီတိုင်းပဲလေပြောတယ်အတန်မကြားမချင်းသိတဲ့စိတ်ကမဖြစ်ဘူးသိတဲ့စိတ်ဖြစ်တဲ့အချိန်ကျတော့ရှိသေးလားသူလည်းမရှိတော့ဘူးအဲ့တော့ဒါဆိုရင်စိတ်ကလည်းအာကိုလို့ရလားဆိုတော့ဘယ်စိတ်မှအာကိုလို့မရဘာဖြစ်လို့လဲတဲ့သူလည်းအရှိတရားမှမဟုတ်ပဲတဲ့ခဏလေးဖြစ်ပြီးတော့မရှိတော့တဲ့ထဲရောက်သွားလို့အဲ့တော့အဲ့ဒါလေးတွေ꿰ပြအောင်တာတေချာစဉ်းစားကြည့်လူတွေကတော့ကိုယ်လက်ကိုယ်ချီကိုယ်ခေါင်းကိုယ်စိတ်နဲ့ငါစိတ်ငါကိုယ်နဲ့အဲ့ဒါလက်ဒီလက်မောင်းတန်းနေကြတာပဲဗလာတွေပြနေကြတာပဲဘုဘာသာကိုအင်အားတွေရှိနေကြတာတကယ်ကဝိပဿနာနည်းနဲ့ကြည့်ရင်ခဏလေးဖြစ်ပြီးတော့မရှိတော့တဲ့ထဲရောက်သွားတာခဏလေးဖြစ်ပြီးမရှိတော့တဲ့ထဲရောက်သွားတဲ့အတွက်ကြောင့်ဘယ်လိုလုပ်သွားပြီးခိုင်မှာအားကိုးထားလို့ရမလဲသို့တော့အခုဒီခဏလေးတွေစုပေါင်းပြီးတော့ဖြစ်တည်နေရတဲ့ကာလလေးမှာတော့ကိုယ့်ဘာသာကိုအားတင်းပြီးတော့အဆင်ပြေအောင်နေသွားတာပဲဘယ်ဖះနောက်ပဲဘုန်းကြီးနောက်မှလိုက်လို့လည်းမရဘူးလူလို့ရတယ်လိုက်လို့မရဘူးတဲ့ဒါကိုပြောတာအဲဒီတော့ဒီလောက်ဆိုရင်ဒီနေ့ပြောတဲ့3ခုတရား3ရက်တရား3ခုသွားဒီလောက်ဆိုရင်ဒါတော်တော်လေးတော့အဆင်ပြေသွားပါပြီမေးမယ်ဆိုရင်လည်းပဲမေးမယ်လူတွေမေးချင်တဲ့သူတွေပေါ့လောကပိသားတွေတော့မဟုတ်ဟိုဒီလေးတွေမေးချင်တာရှိလဲမေးကြပါဟုတ်မေးလို့ရပါပြီရှင်ဟုတ်စပီကာလေးအုံပြီးမေးလို့ရပါပြီရှင်လို့ဆရာတော်ပြပေါ့နော်ဒီလိုပေါ့တပည့်တော်တို့ရဲ့ဘဝမှာပေါ့နော်အဲ့လိုမျိုးမတိကြတဲ့စိတ်တွေမတိကြတဲ့ခုနကခန္ဓာကိုယ်တွေအဲ့လိုဟာတွေနဲ့တပည့်တော်တို့ကရှင်တန်နေရတာပေါ့နော်အဲ့လိုမျိုးဆိုတော့တပည့်တော်တို့ကကြတော့ဘယ်လိုမျိုးဆိုလို့ရှိရင်လေဘယ်လိုအဲ့လိုမျိုးရှင်တန်နေရတဲ့ခါကြတော့တခါကြရင်တရားတွေကိုအရှိတရားလို့မှတ်ပြီးတော့နေထိုင်မိတဲ့အခါမျိုးတွေကိုဘယ်လိုမျိုးနဲ့ပြီးတော့စိတ်ကိုတစ်ချိန်တိုင်းမှာအဲ့လိုမျိုးတတိယနေအောင်ဘယ်လိုလုပ်ရမလဲဆရာတော်ဖျားဒီ3ခုပဲစဉ်းစားကြည့်ဖို့များစဉ်းစားရင်သူ့ဘာသာသူ့နေရာလေးနဲ့သူရောက်သွားမှာအဲ့ဒီမှာဘာပါလာလဲဆိုတော့ခုနကတော့ဦးဇင်းတို့ပြောတဲ့တခြားဟာတွေပေါ့တခြားဟိုကျင့်ဒီကျင့်ဟိုကြံဒီပြန်ဟိုလုပ်ဒီလုပ်တွေရှိရင်ရှိမယ်အဲ့ဒါတွေနဲ့တော့သွားရောလို့မရဘူးရောလို့မရဘူးဆိုတာကအခုလက်ရှိဖြစ်နေတဲ့အရာ3ခုပဲဦးဇင်းတို့ပြောသွားတာလေမှန်ပါဗျာ
ပြန်တဲ့အကျင့်တွေကတော့သဘောထားနဲ့သဘောတရားကိုဦးဇင်းတို့ပြောပြဖို့တယ်သဘောထားဆိုတာကဦးဇင်းအနေနဲ့ပုဂ္ဂလိကခံစားချက်ကကိုယ့်ရဲ့သဘောထားပဲသဘောတရားကပုဂ္ဂလိကခံစားချက်မဟုတ်သဘောတရားကမူအပြင်ဖြစ်နေတာသူကအဲ့တော့ဦးဇင်းကဦးဇင်းဒီလာတဲ့အခါမှာဘလို့ထိုင်ပါဘလို့လုပ်ပါဘလို့မှတ်ပါဘလို့ရှုပါဆိုတာအဲ့ဒါသဘောထားခေါ်တယ်သဘောတရားမဟုတ်ကိုကြိုက်ရကိုပြောတာဟုတ်ဥပမာကိုကဒါလေးစားရင်အဲ့ဒါလေးစားကောင်းတယ်ဆိုကိုကြိုက်တာကိုပြောတာလေအခုတရားထိုင်တဲ့သူတွေကသူတို့ကြိုက်တာသူတို့ပြောတာသူတို့ကြိုက်တဲ့ဆိုတာတကယ်ကြိုက်တာလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်တခုခုသောအကြောင်းတရားကြောင့်နော်ဒီဟာကိုအသုံးပြုတာလည်းဖြစ်ခြင်းဖြစ်မယ်အဲ့တော့သဘောတရားနဲ့သဘောထားကိုအဲ့ဒါလေးသွားရောလို့တော့မရဘူးအခုဦးဇင်းတို့ပြောတာသဘောတရားကိုပြောတာသဘောတရားကဘုရားကစအကုန်လုံးပဲပုဂ္ဂိုလ်ပဲတ attva မဆိုမှဖြစ်နေကြတာသဘောထားကြတော့အဲ့လိုမဟုတ်ဘူးခုနပြောတဲ့ဒီဆိုင်သွားစားမယ်ဆိုတာဒီဆိုင်သွားစားမယ်ဆိုတာအဲ့ဒါသဘောထားသဘောတရားမဟုတ်အဲ့ဒီနှစ်ခုသွားရောရင်ရှုပ်သွားရောလို့လည်းမရဘယ်လိုလုပ်ရမလဲလို့မေးတဲ့အခါမှာနှစ်ခုမရောနဲ့တစ်ခုအခုပြောတာလေဒီသုံးခုရှိဒီသုံးခုကိုစဉ်းစားဒီသုံးခုစဉ်းစားဒီသုံးခုသဘောပေါက်သွားရင်ကျန်တာတွေလိုက်ကြည့်ရင်ဒီထဲပဲရောက်သွားမှာအဲ့ဒါတော့အသေးချပဲကျန်တဲ့ဟာတွေကိုလိုက်လုံနေရင်တော့ဒီသုံးခုစီကရောက်လာမှာမဟုတ်ဘူးဦးဇင်းတို့ပြောတဲ့နာမရူပပရိစ္ဆေဒဉာဏ်လည်းရောက်လာမှာမဟုတ်စကလုံးအနေနဲ့ပဲရောက်မယ်သဘောတရားအနေနဲ့မရောက်ဖို့မလွယ်စကလုံးအနေနဲ့တော့ရောက်ရင်ရောက်မယ်တကယ်လက်တွေ့သဘောမှာတော့ရောက်ဖို့မလွယ်ခုပြောလိုက်တဲ့အခါမှာဦးဇင်းတို့ပြောတာတစ်မျိုးရဲ့အရင်ကတစ်မျိုးနှစ်မျိုးရှိတယ်အဲနှစ်မျိုးလုံးသိတော့ကိုတော့မှအတိကျအတိဉာဏ်ကျသွားသေးတယ်အဲ့နှစ်မျိုးမှာဘယ်ဟာသုံးမလဲသုံးကြည့်ပေါ့ပြည့်စုံနှစ်ခုလို့ပေါ့ဒီဟာသုံးရင်လွယ်မလားတက်တာမလားကောင်းမလားလွတ်မလားဟိုဟာသုံးရင်လွယ်မလားတက်တာမလားကောင်းမလားအဲ့ဒါလေးနှစ်ခုရှင်းပြီးသုံးကြည့်လိုက်သိတာပေါ့အမှန်ဗျာဒီနေ့ပြောတာကပြောလိုက်တာလေးကသူ့ဆိုဘယ်လောက်ရှိပါလဲနာရီဝက်လားတနာရီလားတနာရီပါဗျာ အဲ့ဒီပါဗျာအဲ့ဒီတနာရီကအခုကြာချင်းဘယ်သူမှမရှင်းကြသေးဘူးအဆင်ပြေတယ်ဆိုတာလေးလောက်ပဲရှိမယ်နားထောင်လို့ကောင်းတယ်သမင်းစားသလိုပေါ့သမင်းစားလို့ကောင်းလိုက်တာစားလို့ကောင်းတဲ့အစာကြည်သေးတာမဟုတ်အစာကြည်ဖို့အတွက်ကကိုယ့်ရဲ့ပါစကတ်တီတော့ခေါ်တဲ့1မီယာတနာရီချက်မလား2နာရီချက်မလား5နာရီချက်မလားကြည်မကြည်ဆိုတာနောက်ပိုင်းတဏ္ဍာရှိတယ်အခုဦးဇင်းတို့ပြောတဲ့တနာရီကအစာချင်းတစ်လနဲ့လည်းဖြစ်ရင်ဖြစ်မယ်တစ်နှစ်နဲ့လည်းဖြစ်ရင်ဖြစ်မယ်သို့မဟုတ်တရက်နဲ့လည်းဖြစ်ချင်းဖြစ်မယ်အဲ့ဒီကိုယ့်ရဲ့အတိညာဏ်သုံးနိုင်တဲ့အပေါ်မူတည်ပြီးတော့ဒီဟာအခုပြောတဲ့ဟာအမြင်အများကြီးရှင်းတော့မှာအမှန်ဗျာစားချင်းအာမဖြစ်သေးဘူးလေအာမဖြစ်သေးတာကိုဘယ်လိုဖြစ်မလဲဆိုတာချက်ချင်းအဲ့လိုကတော့ဖြစ်ဖို့မလွယ်ဘူးဒါချက်ချင်းဖြစ်နိုင်တဲ့ပုံကိုလည်းရှိရင်ရှိမယ်ဒါကတော့ငကိုဓာတ်ခံတဲ့ငကိုတော့ကဒီလိုသဘောတရားအရှိန်ဓာတ်ခံတဲ့အခုပြောလိုက်တာနဲ့ပေါင်းမိရင်တော့ချက်ချင်းဖြစ်တယ်ဒါမှမဟုတ်ရင်ဒီဟာကိုသဘောပေါက်ဖို့ခြေဖို့ညက်ဖို့အတွက်ကတလလည်းဖြစ်ချင်းဖြစ်မယ်တစ်နှစ်လည်းဖြစ်ချင်းဖြစ်မယ်အခါလေးလုံးဝကြည့်ချင်မှလည်းကြည့်မယ်ဒါကဘာလည်းမသိဘူးဒါကြီးကဟိုမဖြစ်ဘူးဆိုတာလည်းဖြစ်ချင်းဖြစ်တတ်တယ်ဟိုဆေးထိုးတဲ့အခါမှာဆေးရခန္ဓာကိုယ်ရဲ့ပြန့်သွားရင်သူခန္ဓာကိုယ်ထဲမှာသူ့ရဲ့အာနိသင်ပြမပြမဲနဲ့ခဲသွားလို့ရှိရင်အဲ့ဒီဟာအနာဖြစ်ပြီးတော့အဲ့ဒါမှပို့ဆိုးတော့ဆေးခဲသွားတာရှိတယ်ဆေးထိုးပြီးရင်ဒါသူတို့ဆေးပြန့်အောင်အဲ့ဒီနေရာလေးကိုဖိပြီးခြေရတယ်ဆေးလေးပြန့်အောင်ဆို
ရွှေကြတော့မပြတ်မယ်နဲ့အဲ့နာချက်ခိတ်ပြီးတော့နောက်ပိုင်းပွဲတောင်ခွဲထုတ်ပြရအခုတရားစကားတွေလည်းဒီတိုင်းပဲဦးဇင်းတို့ပြောတယ်အစဉ်ပြေတဲ့လူလည်းပြေမပြေဘဲနဲ့ချက်ခဲကြီးနဲ့အဲ့ဒါအဲ့လိုဖြစ်သွားတဲ့သူလည်းရှိချင်းရှိနိုင်တယ်ဒါလောကကြီးမှာဖြစ်နေကြသဘောတွေဆိုတော့ဖြစ်တတ်တယ်အဲ့တော့ချက်ချင်းပြန့်သွားရင်တော့ချက်ချင်းအားဖြစ်မှာမပြန့်ဘူးဆိုရင်တော့အားမဖြစ်တဲ့အပြင်အနာယောဂတောင်ဖြစ်နိုင်တဲ့သဘောတွေလည်းရှိတယ်ဒါကတော့ထုတ်ကြမယ်လေဖြစ်နေကြသဘောတွေပေါ့ဘယ်လိုလုပ်ရမလဲဆိုရင်ခုပြောပြီးပြီလေအစာကြည့်ဖို့စောင့်တဖြည်းဖြည်းစဉ်းစားဖို့တတိထားကြည့်ဖို့ဒီသုံးခုဖြစ်နေတယ်ဆိုတာကဘသူကြည့်ဖြစ်နေတာဘယ်ချိန်ကြည့်ဖြစ်နေတာဆိုတော့အဲ့ဒါလေးအာယုံလေးစိုက်ပြီးကြည့်လိုက်ပေါ့။ကျန်တာနဲ့တော့သွားမရောနဲ့နော်။ကျန်တဲ့ဟာနဲ့ဘာရှူရှဲတွေရောပိန်ဖောင်းတွေရောဟိုပလင်ဒီပလင်တွေရောအဲ့ဒါတွေရှောက်ရောလို့တော့မရဘူး။ဒါကသူတို့ကသဘောထားပြောတာသူတို့ရဲ့သဘောထားသူတို့ကဒီလိုလုပ်ရင်ဒီလိုဖြစ်မယ်လို့သူတို့သဘောထားပြောတာဦးဇင်းတို့ကသဘောထားမဟုတ်ဘူးဘသူသွားကြည့်ဒါအခုကြည့်အခုသိတယ်ဆိုတာအခုကြည့်အခုသိရင်ဒါကြီးကမဟုတ်ဘူးလို့ပြောလို့ရရင်ထားပြောလို့ရတယ်အခုချက်ချင်းကိုပြောလို့ရတယ်ကိုယ်ရဲ့စိတ်ကနာမည်ရဲ့သုံးခုကမဟုတ်ဘူးဗျာဆိုရင်ပြောလို့ရတယ်ဘယ်ကနေဘလို့ဆက်ပြီးတော့ဘာတွေဖြစ်သွားတယ်ဆိုတာအားဒါလည်းမဖြစ်နိုင်ဘူးမဟုတ်ဘူးဆိုတာလည်းပြောလို့ရတယ်အဲ့ဒါကလက်တွေ့တရားခေါ်တယ်လက်တွေ့တရားအခုချက်ချင်းတထိုင်နေဦးမြင်သို့တော့ခြေဖို့မခြေဖို့ဆိုတာတော့စိတ်ထဲကနေလက်ခံလက်မခံဆိုတာတော့အဲ့ဒါတော့အချိန်ဆောင်ပါကိုယ့်ရဲ့စဉ်းစားဉာဏ်နဲ့အာယုံဆိုင်မှုပုံမူတည်ပြီးတော့ရှင်းမရှင်းဆိုတာတော့အချိန်လိုတယ်ပေါ့မြန်ချင်းလည်းမြန်မယ်နေချင်းလည်းနေမယ်လုံးဝမရှင်းတာလည်းဖြစ်ချင်းဖြစ်တယ်မဆုံးမြအမမေးမလို့လားမသိဘူးရှင်လက်လေးတောက်တာလို့ဟာ ဟုတ်ကဲ့မေးချင်တာလေးရှိပါတယ်ဗျဘုံဘုံပြတပည့်တော်အခုဒီနေ့ဘုံဘုံဟောရတဲ့ထဲကဒီစကလုံးဆိုတာတပည့်တော်လို့နားလည်ထားတယ်ပြညက်ကိုပြောတာပါလားဗျဟုတ်တယ်ဒါထဲမှာတော့ပြညက်လို့ခေါ်တယ်ပြင်မှာတော့နာမည်တို့စကားတို့ဒါတွေကအကုန်လုံးပဲတင်ပါဗျတပည့်တော်တို့အရင်တော့ဒီပြညက်နဲ့ပရမတ်မှာတကယ်တမ်းလုံးချလိုက်ခဲ့ပါတယ်ဗျအခုဘုံဘုံပြောတဲ့အတိုင်းမှာဆိုတာပြညက်တို့ပရမတ်တို့ဆိုတာလေတကယ်တမ်းတပည့်တော်တို့စကလုံးနေနဲ့ပဲတပည့်တော်တို့နားလေအောင်အရင်တော့ဆိုရင်နားလေအောင်တော်တော်လေးစူးစမ်းယူရတယ်ပေါ့ဗျပြညက်ဆိုတာကဘာလဲပရမတ်ဆိုတာဘာလဲဆိုတဲ့နောက်မှာတပည့်တော်တို့အများကြီးစူးစမ်းပြီးနားလေအောင်တော်တော်စူးစမ်းပြီးသွားပြီးတဲ့အချိန်အခုဘုံဘုံကဒီနေ့ဟောလိုက်တဲ့အချိန်မှာဒီစကလုံးဆိုတဲ့စကားလေးတစ်ခုနဲ့ပဲတပည့်တော်အများကြီးနားလည်သွားတယ်ပေါ့နော်ဒါပေမဲ့တပည့်တော်ဟိုဘက်တွေထဲမှာကျတော့ပြညတ်နဲ့ပရမတ်နဲ့တပည့်တော်ရှုပ်နေတာပေါ့တကယ်တမ်းတော့တပည့်တော်တို့ဒီစကလုံးနေနဲ့ပဲဘုံဘုံပြောတယ်လို့ပါပဲစကလုံးနေနဲ့ပဲတပည့်တော်တို့ဟိုဖြည့်ရှင်းနေရတာပေါ့နော်ဖေအဲ့ဒါလေးကိုတပည့်တော်အရင်ကစ조사တည်ထားတဲ့ပြညက်ကိုပြောတာလားမသိဘူးဆိုပြီးတော့ခေါင်းတောက်လျှောက်ခေါင်းကလေအလုပ်တွေလုပ်နေတာဖျားဟုတ်တယ်ဒီပြညတ်ဆိုတာကမြန်မာလိုပြောရင်တိစေမှုလို့ခေါ်တယ်သူကအဲ့မှာကာယဒီတိစေတယ်ဆိုတာပြညတ်တို့ဝိညာဉ်လို့လည်းသုံးတယ်တိစေတယ်ဆိုတာဥမာခွေးတစ်ကောင်ကိုကိုကခဲလေးနဲ့ကောက်လိုက်ပြီးတော့ဟန်ပြလိုက်ရင်ဒီကောင်ငါပြစ်တော့မှာပဲဆိုပြီးခွေးထွက်ပြေရောအဲ့ဒါတင်ဖျားလိုင်းကြသွားလားမသိအမဟုတ်တယ်လိုင်းကျသွားတယ်ဘူးဟုတ်ဆရာတော့လိုင်းကြသွားတယ်အမလိုင်းကျသွားတာဟုတ်တယ်ဟိုဟုတ်ဖြစ်နေဟုတ်ဆရာပြန်ဝင်လာလိုက်
လိုက်ချက်သွားပြီ ဟုတ်တယ်အမထွက်သွားရင်မရှိတော့ ဟုတ်တယ်နော်ဆရာတို့ကြည့်ရမရှိတော့ဒီမှာလည်းမရှိတော့ဒီကမှာ ခဏလေးရိုးရိုးဖုန်းနဲ့ခေါ်မိကြည့်လိုက်အောင်မယ်နော်မခဏလေး ကွန်ပျူတာလိုက်တယ်ဒီမှာလေ โอเคဟို chat box ထဲမှာရောက်တဲ့စာလေးတွေမြင်ပါမယ်